บอลลูพูนเลยมึงลาบ้าที่จะนรู้ยังกงจะยังกงตะโกมิวเลยก่อนนี่เป็นยังไงเฮ้ยยังกงตะโกมิวเลยนะเฮ้ยไม่ใช่แล้วง่ามาเลยเว้ยบอลพูนเลยเฮ้ยอีหยาเย็นเบาเดี๋ยวไล่กำซาดิวไปมาไม่ติดหูแต่ที่นี่เลี้ยมาปีเลยไม่สุดได้หาเลยจังหวะซาลาวะเลยไปไปแล้วไปเลี้ยงซาลาพี่อ๋อไล่กำซาดิวอีหยาเย็นลาเบาเดี๋ยวใส่กำไม่เชื่อเอ้ยว่าเลี้ยมาเปลี่ยนเลยมาเปลี่ยนเลี้ยมาเปลี่ยนมาดิอีชื่อเนี่ยเขาจะมาอีกคนเนี่ยไล่กำซาดิวแต่เลี้ยอีลงเนี่ยเย็นเอาเสด็จบุตรเจ้ามาบ้าบ้าพี่ว่ามาบ้าอยู่เนี่ยก็อะไรน้าด่าเหรอน้าเนี่ยไม่ใช่น้าเนี่ยคุณมาแป้งด่าอีหยาว่าพูดหนังงานนะเขาเนี่ยแดนน่ะเว้ยไม่ได้มาอู้เนี่ยไลค์กับมันซาเดียวตีอะไรก็เรียกมาแดนส่วนในแหละตรงไหนสิเดี๋ยวไปเพี้ยปวดแต่ยังเนื้อเสร็จเนาะไลค์กับมันซ้ำเลยสิเดี๋ยวเพี้ยปวดแต่ส่วนมาแป้งด่าเลยอะหัวแทกอะด่าไลค์หล่อท่าส่วนหล่อขัดท่าส่วนนักเขาเนี่ยแดนเลยเว้ยสิกำมันเชี่ยวจ้ะလာနာချလေးပါဒီနေ့ညမှာကောက်ဝက်ဖက်ရှင်ကနေပြီးတော့ LINE ပထမအဦးဆုံးမှာတူလီယံနေပြီးတော့ keeping 5000တယောက်တည်းလေးကိုတူလီယံ like ရှင်မှာစစ်တော်မမတွေကိုပေးရှင်ပါလေ Hey ကိုလာဟာပြော900အဖေ900အမလည်းလုံးနေဝSong Julie Maui in your bed Oh, when she's in your grave Lady and Loverเบี้ยสิเปี่ยวมีเฮาเปี่ยวบ่าวแท้ๆชาเดียวเปี่ยวโหสมจูเล่ยะจิตลาเกวนลานี่เด้ Thank you Thank you เจื้อติมาเด้วันกวยวันเกมิงลาวาสิเจ้าบ่าวเด้ออนาคตอุตส่าห์เลยยังจะชูดาบ่เนาะจิงกวยมาทริกซาจินเน่ The girl who I'm from be man on ye nan u ngan Lady la twi ta me mao yi ngwe le we Chit da da la ni yo de mi tu ya de A the din blem kwe Bo so ju mao de de kwe Ke Ma lo ye ke pe nga taw wi la yi so yin public le sa me crew le yo share me public le sa me crew le yo share me wi la yi so yin tu le ko a the le ဆက်နေကြပါမယ် viewer လေး 1.3k တို့လေးဒီနေ့ညမှာ line လေးမှာဈေးလေးမရောက်ခင်မှာကိုမမတွေကိုဈေးရလဲလုံးဝ share plan နဲ့တန်တဲ့မိန်းကလေးဝိမဝိယောက်ျားလေးဝိရှီထိုးလုံးဝရှီထိုးအမြင့် line ကိုဈေးနှုန်းရှော့ရှော့လေးနဲ့မရောက်ခင်မှာဒီနေ့ညရဲ့ line မှာတို့လေးကတို့ရဲ့ရှစ်ဆုံးကကလေးတွေကိုလက်ဆောင်လေးလည်းပေးမယ်နော်ဒီနေ့ညမှာတို့လေးကနေပြီးတော့လက်ဆောင်လေးအများကြီးပေးဖို့ရှိပါတယ်ဖာလက်ဆောင်လေးတစ်ခါမှမရဘူးတကယ်ဒီနေ့ည line မှာရှူသွားလိုက်တော့မမတို့ကျူလာ 1.3k အသေးလေးနှိပ်ပြီးတော့ဇက်တိုက်နှိပ်ပြီးတော့ share ပေးပါရှင့်အသေးလေးတွေဇက်တိုက်နှိပ်ပြီးတော့ share ပေးပါကဲနေအောင်လေ 1.3k လူလေးနည်းနည်းစအောင်မလေးကွယ်လူမဆုံးသေးဘူးခလေးတို့ဟုတ်ကဲ့ပါအရှင်းလေးပြန်ဖွင့်အောင်နော် public လေး share မယ်အသေးလေးနှိပ်မယ်ဝင်လူပြီးတော့ဟုတ်ကဲ့မမရေဝင်လူပါရှင့်ဝင်လူပါဝင်လို့ရပြီဟိုမှာဖုန်းပေနဲ့လွှင့်လိုက်ပါမလားဝင်လေးနဲ့ပြန်လွှင့်လိုက်မယ်နော်ခဏလေးနော်ဖုန်းပေလေးနဲ့ပြန်ချိန်လိုက်ပြီနော်တလေးတို့ပက်ကလေးနဲ့ပြန်ရှိုင်းလိုက်လို့ပါခဏလေးနော်အသေးလေးတို့ခဏလေးဒီချက်သရှင်နဲ့ပြန်ဝင်ကုန်လေကဲအသေးလေးတွေပြန်ဝင်ပြအောင်ရှင်အသေးလေးတွေဆက်နဲ့ပြောအေးအရှင်အတန်ရှင်းကြည့်ပါလာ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 
าหรือเปล่าอารมณ์มึงละบ้าแม่จะบาสีแล้วก็แม่จะบาได้คำยาเนาะเน้นดอกก้าเพื่อเส้นเดชเสียสิ้นไอ้ยันนี่ร้านนี่เด้อโอเคบ้าเน้นดอกสวยวิสวิมินได้มาคลิปไลฟ์ที่จวงไลฟ์วันที่จวงยาละยาละเล่าดูเอามาจูบักกี้เลยเนี่ยขนาดเชยไล่ไปบักกี้เลยเชยไล่ไปไล่ให้ก้าวล่ะชิงอุดมมาไปไล่ให้เอาว่าให้เนาะฮะบ้ามาสิดีเกมิงลาบ้าเนาะ 1.3 เกมิงลาบ้าชิงอะเตลี่นี่สะไต่ได้พี่เอามาไปบ้าชิงอะเตลี่นี่สะไต่ได้พี่เอามาไปกุมมาเลยโดเชยไปมาโดแค่ล้าล่าเนี่ยอ่ะพี่มาเลยแค่เธอพี่ป่ะนี่แหละถูกมั้ยไม่แกแรงยาพี่มาป่ะลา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 เซลี่นี่ในใจแม่งอ่ะมาลูกแกซ่าแม่งเดี๋ยวขึ้นอะไรจงเย็นเชิงยาแล้วยังกลับมาเลยเขาแก้มาไม่เห็นเชิงยาอีกเดี๋ยวมาเลยปลาเหล่านี้เนี่ยเป็นแบบไหนปลาเหล่านี้เนี่ยเก็บง่ายต้องซ่อมเป็นมากว่าเอาชีวิตต้องเป็นมากกระดิ่งได้ไหมซ่อมเป็นยังมาเลยซ่อมเป็นเลยตะกุลาบีบ้างนี่เนี่ยเขาเป็นเนี่ยนี่ก็มาเป็นอะไรอย่างเงี้ยโอ้ยเราไม่ต้องน้องเขาเป็นที่สบงมาเป๊ะแม่สวยจริงเป๊ะมากเลยอย่าลงเลยแฮะเล่นอย่าลงเลยโอเคป่ะแกอะเตเล่สักไก่เนี่ยพี่เอามาเป๊ะแกลานี่ยอเป๊ะเลยเจ๊สุดที่มาเลยสิแกงก้าวจิมาเลยมาให้แกงก้าวมาสิแกงก้าวมาสิสิแกงก้าวมาสิทีนี้ญาติตุลีอ่ะทีนี้ญาติดูเลยอ่ะเนาะ3000บูดูเลยไลท์แท้มาป่ะเนาะอะแท้3000บูแหวกเว้ยติ๊กกะเลยยางไปแม่ละแม่เลยป่ะเนาะดูเลยไลท์มาแม้ปอกตัวไอ้หลัว3000บูไอ้นี่3000บูดูเลยไซชินไปมาเว้ยဖြစ်ပါတယ်เนาะเออ3000บูดูเลยไปได้เลสซองชูดูเลยไปได้เลสซองชูโลไปมาไลท์จ้ออะเตลี่ไนท์พี่รอแชร์เลไนท์ทา3000บูမြန်မာငွေ3000ဘူးတို့ရဲ့ဒီနေ့ညရဲ့ไลฟ์ထဲမှာပဲရှက်ရှင်းကန်ဆန်းပြီးတော့ရှက်ရှင်း3000ဘူးကန်ဆန်းမယ်မမလို့เนาะရအောင်ယူပါတို့လေးပေးတဲ့လက်ဆောင်ယူအဲ့လိုလေးပဲမှတ်ပေးရှယ်လေးတော့နှိပ်ထားအသေးလေးတော့နှိပ်ထားပေးဆွေပနက်ကိုတော်တဲ့သူချာပါတော့ကိုကိုရခွာလေးပေးလင်းလေးမှတ်ပေးပါလားမမတွေ့ဘူးတော့ကဲတို့လေးပေးတဲ့လက်ဆောင်ယူစမှတ်တော့အရောက်20ရောင်းမြောက်ကိုပေးပါမယ်ပပလီလေးแชร์ပြီးတော့နှိပ်ထားပေးဒီနေ့ညရဲ့ไลฟ์ထဲမှာဈေး3000ဘိုးဝယ်ခွင့်လက်မှတ်ပောက်သွားတဲ့လူကไลฟ์ထဲမှာပဲကိုကြိုက်နေတဲ့အထည်ကို3000ဘိုးဝယ်မှာမလို့ဒူလီပြီးတဲ့လက်ဆောင်ယူကຫນွယ်လေးတောက်ဖက်လေးနံပါတ်1နေရဒီဦးလေးကနေเนาะဦးအောင်လေး3အရောက်20မြောက်ကိုပေးမယ်เนาะပပလီလေးแชร์ပြီးတော့မှတ်ပေးอูอามเล่เล่ปับเล่เล่แชร์กรุเล่แชร์พี่มามาเบ้เคลมกูเล่นี่บ้องเล่ตะกูเบ้เอมรางาเบ้มาจิมามาจิอูอามเล่ขนาดเล่เนาะอูอามเล่ขนาดกูเล่เนี่ยละเว้ยอ๋อนี่บ้องเล่ไม่จิโหโหบักบ้องเล่เบ้โดเล่เบ้ได้เลสซองอยู่เนาะโดเล่เบ้ได้เลสซองอยู่มันแน่หลูตะคาได้เป็นทางมาขนาดเล่ฮะအော်ဒီကနေပဲလွတ်လာတော့ဒဇင်ပန်းတလေးကနံပါတ်1ဓမ္မ5ပြောတာဒဇင်ပန်းလေးကနံပါတ်5ဒဇင်ပန်းတလေးနံပါတ်5အမရာတလေးနံပါတ်6နော်ရိုစီလေးကနံပါတ်9ရိုစီလေးကနံပါတ်9တိုးလေးပြီးတဲ့လက်ဆောင်ယူရေးပဲနော်
ตุลิปีเนี่ยละส่องอยู่ต้องตาบ่สีเวอ่ะแม่ตะลิปาปาปิสีเวเวปาแท้เวเวเวเนาะตะลิแม่ๆเล่นมาเป้ฮะชูดิเบ็ดตะเดตุลิปีเนี่ยละส่องอยู่คลิปตะล่ะมันตุ๊สมาบ่ละมาตะตามเนาะตะน่ะชอบอยากล่ะมิสไตเนาะหอล่ะถ้าออนไลน์ท้วนล่ะออนไลน์ออนไลน์ท้วนอ่ะนัมเบอร์ 9 ตะลิแม่ๆเล่นมาเป้บาရှင်นับเปลี่ยนดาคลิปนายคิกเกอูหอล่ะนายนายกองคันอูเล่นเล่นนัมเบอร์8นัมเบอร์8เนาะอะแตเล่นနေပြီးတော့ဇက်တိုက်မှတ်ပေးအแตเล่นနေပြီးတော့ဇက်တိုက်မှတ်ပေးတို့စမအဲ့လိုကိုမမတူတို့လာမှာလိုင်းอ่ะအဓိကမှာဆိုမနေ့ကတော့ဆိုကြည့်ပါအောင်ကြောက်စရာကြီးပြောမိုးဆက်မဒီမိုးဆက်မဒီအแตလေးကနံပါတ်9မိုးဆက်မဒီလေးက9ဒါလေးကပြင်ဆက်လက်ဝိုင်းပြင်းစလဝိုင်းလေးက30ကဲနောက်ထပ်မမြန်လေးပိုးဤကိုကိုပိုးဤကိုကိုလေးက7နမ်ပန်းယူနမ်ပန်းယူလေးက12တိုးလေးစမတက်လာတယောက်ဆင်းဒီကိုပေးရနော်ယူယူမလုံးနဲ့တိုးလေးပေးတဲ့လက်ဆောင်ယူလုတ်ပေးနော်ဒီနေ့ည3000ဖို့ဈေးဝယ်ရမယ်ငါမလို့ဥအောင်လေးက13ဥအောင်လေး13မမြန်လေးမဲ့နော်20ရောင်းမြောက်ကိုပေးမှာနော်အားပေးပြီးတိုးလေးကရှီတိုးတွေကိုလုံးဝရှယ်ပလန်နဲ့ရောင်းပေးမှာရှီတိုးတွေကိုလုံးဝရှယ်ပလန်နဲ့ဒီမှာစားစားဆိုတယ်လေးဆက်လေး public လေး share ပြီးတော့မှတ်နော်အသက်လေးတွေဇတိုက်နဲ့ပြောမှတ်တိုးလေးပေးတဲ့လက်ဆောင်ယူ3000ပုံဝီအသက်လေး15ကဲ9ရောက်ပဲကျန်မှာအရရောက်တက်လိုက်ထန်ရှင်းပိုင်ထန်ရှင်းပိုင်လေးကအသက်လေး16 short suit making 16 amara လာ amara အသက်လေး18 amara 18မမြန်မှတ်ပေးမိုးဆက်မဒီလေးက19နောက်ထပ်ဘသူတက်လာမလဲမသိဘူးနောက်ထပ်ဘသူတက်လာမလဲ20ရောင်းမြောက်မမြန်လေးတက်ပေးပါဟဲ့မတက်သေးဘူးဟဲ့ရှဲမပေါ်ရှဲပေါ့ရှဲပေါ်တဲ့သူအဲ့ဒီမှာပေါ်သားကြီးမနွယ်ဒေစုမြိုင်ဒီမှာလေတော့မှပင်ထောက်လိုက်ပြီဘသူလည်းမသိဘူးမနွယ်မနွယ်မနွယ်လားမနွယ်မနွယ်အသက်လေးတိုးလေးကလိုက်မှာဒီနေ့ည3000ပို့ပြောင်ငါမမကြီးယူချနော်တိုးလေးရှင်းခဲ့မယ်နော်ก็มามาแคมชมาแคมชมามาเล่นๆชาเปลี่ยนทับไปถ่ายแม่มายามแม่นหน่วยตะเล่3000บ่เนาะนาวแท้เลยไลน์แท้มาเลยโตเล่ไปตั้วมั้ยเนาะแม่นหน่วยนาเล่แม่นหน่วยสะขวินช่อยัดไล่ไปเฮ้นาวก็จ้าวยกจิโลเว่ใหญ่ไหนไล่ตาเปียวแกเราลาบีซีเล่ซะยาวมาတော့มั้ยตะเล่โตซีเล่ซะยาวมาတော့มั้ยแม่นหน่วยอ่ะโตเล่ไล่มา3000บ่ซีเว่เป็นละมายะบายเนาะอะแล้วดินี้ญามาโตเล่โตกาวแฟชั่นอ่ะนี่ပြောเลยซีดิเตียงตัดနေတယ်အခုချိန်မှာဘသူတွေဘလောက်တက်တယ်ပဲပြောပြောတို့တို့ကောင်းဝဲဖက်ရှင်ကနေဒါနဲ့ဆိုတို့လေးနဲ့ဟိုတင်းညလိုက်မှာလဲဝေါ်ဝက်ကွဲအားပေးတဲ့အတွက်ချစ်စုများကြီးဒီမှာလဲအဲ့တော့เตียงတက်တက်ဘယ်မှာတက်တက်ဒီမှာမတက်သွားတဲ့ဈေးเนาะဒီမှာလုံးဝမတက်သွားတဲ့ဈေးကြွအောင်မိန်ကလေးယောက်ျားလေးဝင်လို့ရမယ်ဟောဒီလိုမျိုးရှီထိုးအလန်းဂုတ်တစိတ်ပါမယ်ကတ်တွဲတလန်းပါမယ်เนาะပေါင်ဝါကြောင့်မှာပေါင်နေရလားပြောလားပေါင်ဝါကြောင့်ပေါင်80 90ပေါင်130ကနေစလိုက်ပေါင်100နဲ့မှ300ကနေပေါင်200ထိကို oversize เนาะလုံးဝရှီတိုးတီရှပ်အလန်းကြီးလာပါပြီမြမတို့ရှီတိုးတီရှပ်အလန်းကြီးကိုဒီနေ့မှပေးမဲ့ဈေးရမှာတထယ်ကိုအိုးမတို့လူတာတထယ်ကိုမြန်မာငွေ9000ကျက်နေဟောဒီလိုမိန်ကလေးယောက်ျားလေးဝင်မဲ့ရှီတိုးငားတဲ့တရွဲပေးဆိုအရှိုးနည်းနည်းတော့ကြောက်ရုံကြည့်ရเนาะဒီမှာကြည့်လုံးဝလုံးဝမိန်းကလေးယောက်ျားလေးအပြင်မှာပြန်ရောင်းနေမမိုက်အသားဒီလုံးဝလုံးဝလုံးဝရှိသားလုံးဝရှိသားဈေးနှုန်းလေးက9000တီ9တီ10လို့မှတ်ပေးပါရှင့်ဈေးနှုန်းလေးက9000တဲ့လေးတို့လိုချင်တဲ့မမတွေကတိုးလေးကိုတီ9တီ10ပါရှင့်ဈေးနှုန်းလေးက9000လုံးဝရှိတို့เนาะရှိတို့ဘယ်မှာပဲပြန်ရောင်းလဲမမတွေအတွက်ဆို9000 8000 9000အသားလေးပြန်ရောင်းဂုတ်တစိတ်ပါမယ်ကတ်တွဲတလန်းပါမယ်เนาะဒါကတော့တို့ကောက်ဝက်ဖက်ရှင်ကနေပါဘယ်မှာပဲတက်တက်လုံးဝဈေးမတက်တဲ့ဈေးလေးနဲ့ပြန်ရောင်းပစ်ထားရောင်းရမှာတော့နှစ်မျိုးနေเนาะကြာကြည့်လိုက်ဈေးနှုန်းလေးက9000လိုချင်နေဆိုရင်တို့လေးကိုရှီထိုးငားတယ်ဆယ်တယ်เนาะရှီထိုးငားရှီထိုး10စပ်ပို့တွေပါလဲပါစပ်ပို့တွေပြောရလဲဘလောက်လဲတို့လေးတက်လေးမြန်မာငွေ9000ကျပ်ဈေးနှုန်းလေး9000ရှီတို့9ရှီတို့10လို့မှတ်ပေးလင်းလင်းလင်းမအောင်ကောမမမမတက်ဘူးရောရှီတို့9ရှီတို့10ပါတဲ့လေဈေးနှုန်းလေး9000ကဝက်ဖက်ရှင်မှာပဲရမယ်နော်တဲ့လေဈေးနှုန်းလေး9000အသားဒီလုံးဝရှယ်မိုက်မယ်လို့ချင်တဲ့တဲ့လေရတို့လေးကိုတီ9တီ10လို့မှတ်ပေးပါအောင်ရှင့်တီ9တီ10မတက်ဘူးအမရမမတီ9လေးရောတက်လာပြီ
กะตีงาตีตะเซมะมาเปลี่ยนยาวเนตะเลอยู่เลจจะไซปွားมาชิตอเลโตเลตะแทเวปะเมเลจจะไซปွားอปวานเนตะแทเวปะเมโกเลนเวทาเลปုံเซตัยนันดาภโยตีงาตัยนันดาภโยอะตะเลอะตีงาซ่ายาบาบิยางกองยางเวชิจาบาเยရှမ်းကုန်မန္တလေးနေပြီးတော့အယောင်ဝရှိမိန်ကလေးယောက်ျားလေးဝေလို့ရမယ်ပေါင်80 90နဲ့ပေါင်100နဲ့မှ20အထိဝေလို့ရမယ်ကြည့်ပါအောင်လုံးဝလုံးဝလက်ကျစိုက်ပွားတထဲကိုမြန်မာငွေ5000ကျပ်ဟောဒီလိုမျိုးရှီထိုးကြီးပါတဲ့လေစနုံးလေးက5000ရှီထိုးတီ5တီ30လို့ပဲမှတ်ပေးမိစေကမန္တလေးအိမ်ချမ်းကြီးကိုကြီးရဲ့ကဲဘယ်နဲ့ထဲတော့30တီ5တီ30ပါမမတို့အဆောင်လေးတွေဟဲ့ဟဲ့ဘာဖြစ်လာနော်ရန်ကုန်မန္တလေးနေပြီးတော့အယောင်ဝယ်ရှိပါတီ5တီ30လုံးမှတ်ပေးတို့လေးကိုကဲမမြန်လို့လုပ်ပေးမှာဒီအိုက်တမ်လေးကမှန်တာလားမသိဘူးအဆောင်လေးကတလေးရွှေလို့မရဘူးအဆောင်လေးကတော့ရွှေလို့မရဘူးချစ်တော်လေးပန်ရောင်တရောင်မှမပါဘူးဈေးနှုန်းလေးက5000တရောင်တန်တာပြက်ရောင်နဲ့မမရဘူးကိုမမလေးဆိုရင်လေ5000 6000 8000 10000ဒီအတာလေးရောင်ခဲလို့မျိုးရှီထိုးတော့မမတို့ရှီထိုးချက်ကြီးကိုမမတို့ကြည့်တယ်နော်တတဲကိုမြန်မာငွေ5000ကျပ်ပါတဲ့လေဈေးနှုန်းလေး5000 50 10000ယူပေးပါဒါလေးလိုချင်တယ်ဆိုရင်တီ5တီ30နော်ခန့်ခန့်ပုံစံရ30ယူလေ10000ယူ4000ဆက်တာ10000ယူတဲ့တဲ့လေးတွေ4000ထဲမှာ8000ပဲပေးရမယ်နော်တဲ့လေ10000ယူတဲ့တဲ့4000ထဲမှာ8000ပဲကျမယ်နော်တီ5တီ30မှတ်ပေးပါဈေးနှုန်းလေးက5000ပါတဲ့လေအခုတိုးတိုးနှစ်ယောက်စလုံးဝစ်ပြထားနော်ဒီလိုမျိုးလက်ကျစိုက်ပွားလေးပါရှင်လက်ကျစိုက်ပွားဇနုံးလေးက5000ပါရှင်ဒီလိုမျိုးလေးမိန်ကလေးယောက်ျားလေးဝေလို့ရပါတယ်ရှီထိုးလေးတွေပါเนาะတလေးလုံးဝရှီထိုးเนาะတီ5တီ30မြောက်ရီပို့ပေးပါတယ်သစင်တလေးရေမင်္ဂလာပါနောက်ပြတ်ဒီမှာလေးက set ထဲယူတဲ့ဟုတ်ကဲ့မိုင်ကွန်မန့်မှာတော့ caption လေးမှာလိမ့်လေးရှာထားရဲ့တို့တို့ကန်ဝါ fashion ရဲ့ပေးလေးမှာလာပေးပါเนาะတီ5ယူမယ်တဲ့ဟုတ်ကဲ့ထရှင်းပိုင်တီ5ထရှင်းပိုင်လေးတီ5လေးရလိုက်မယ်တလေးเนาะဟိုလိုအစီမစီထားဘူးနော်ခန့်ကိုစီရ30ခန့်ကိုစီလေးက30ရပါလေတလေးမတ်ရတနာဖြိုးလေး30ရပါလေတလေးကွန်မန့်မှာ caption မှာလေးလေးရှာထားတယ်ကောင်းဝဖက်ရှင်ရဲ့ပေးလေးမှာလေးစာဖုံးလေးသွားပေးပါဇင်းနှုံးလေးက5000ကျပ်ပါတလေးနော်ရှီထိုးကြီးကလုံးဝအုပ်ထားတာနော်ဂျီမမတွေကလုံးဝအုပ်ထားတာနော်ဒီ item ကြီးကတကယ်ကိုအုပ်ထားတဲ့ item ကြီးဇင်းနှုံးလေးက5000ကျပ်ပါတလေးက50တဲ့လေးက50ရပါလေတလေးဟင်အပယ်လေးက90ရပါတယ်တလေးလိပ်စာဖုံးနံပါတ်ကဝက်ဖက်ရှင်ရဲ့ပေးလေးမှာလိပ်စာဖုံးနံပါတ်လေးတစ်ခါလဲသွားပေးပါရှင့်တိုးလေးရေးတဲ့မန့်ပေါ်လာတဲ့ရှင်ခင်းမော်ခင်းတင်းမော်တလေးက70ရလိုက်ပါတယ်ကဝက်ဖက်ရှင်ရဲ့ပေးမှာလိပ်စာဖုံးလေးသွားပေးပါဇင်းနှုံးလေးကတော့9000ကျပ်ပါပဲရှင်ဇင်းနှုံးလေးက9000အခုတိုးလေးတို့ဝတ်ထားတာလုံးဝလက်ကျစိုက်ပွားလေးလက်ကျစိုက်ပွားလေးဝင်းရ90ဇာယီဝင်းတလေးက90ကိုဖြတ်ပြီးနောက်ကလိမ္မာနေပြီ30လိမ္မာနေပြီတလေး30ရလိုက်ပါတယ်ရှင်တို့တို့ကောင်းဝက်ဖက်ရှင်ကဆိုရင်လုံးဝလုံးဝအလန်းနေတော့မမတို့ဒါရင်အပြင်မှာပြန်ရတယ်လေ8900မမတို့အတားလေးရောင်းတော့အတားဒီမမတို့ကြည့်လိုက်တာနဲ့သိရနော်အတားဒီကိုမမရဲ့ကြည့်လိုက်တာနဲ့သိရဈေးနှုန်းလေးက9000 10တယ်ဆိုရင်4800နည်းနဲ့ရပါမယ်9တဲ့သမားတွေကတော့တို့တို့2000ကျွဲပေါ့နော်ဈေးနှုန်းလေးကတော့ဟိုလိုချင်နေဆိုရင်တို့တွေကိုတီ5တီ30ပါအနီးကပ်လေးပြပေးမယ်ပေါင်လေးက80 90နဲ့ပြီးတော့ပေါင်200အထိအတားလေးဝတ်လို့ရမယ်ဇင်းနှုံးလေး9000ကျပ်ပါရှင့်တီ5တီ30ပါရှင်လိုချင်တဲ့တလေးတွေကတို့လေးကိုတီ5တီ30ဒီမှာကြည့်ပါအောင်လုံးဝအတားဒီမိမိုက်နော်ကတ်တွဲတန်းလန်းနဲ့ဂုတ်တဆိတ်နဲ့ပါပါမယ်ဟုတ်ကဲ့တီ5အောင် SMO လေးက10တယ်ဆိုရင်4800ပါနော်တလေးဒါလေးလုပါနော်10တယ်မှ4800တထဲဟို9000 90ချင်းဆိုရင်တော့ဒီဈေးနဲ့ပဲပေါ့နော်ဒီမှာကြည့်လုံးဝလက်ကျစိုက်ပွားပါ9တယ်10တယ်ယူလို့ရပါတယ်မိမိကတီ5ယူမိမိရဲ့တလေးရဲ့တီ5ရလိုက်ပါတယ်ရှင်ပူတူးလေးရေဘာအသားလဲဆိုတော့တလေးရှီသားပါနော်လုံးဝရှီသားပါနော်ပူတူးလေးရေရှိုင်းရှိုင်းက10တယ်ရှိုင်းရှိုင်းကို10တယ်တူလေးတို့ထည့်ပေးလိုက်ပါမယ်တလေးကွန်မန့်မှာ caption လေးမှာလိမ့်လေးရှာထားတယ်ကောင်းဝက် fashion ရဲ့ပေးလေးကို10တယ်ယူရင်အကြောင်လုံးဝမထက်ပါဘူးနော်မမအာမခံပေးပါရင်နော်လုံးဝရှီထိုးလေး10တယ်သမားတွေအကြောင်မထက်ပါဘူးနော်10တယ်မှ4000နဲ့မှ8000ပါရှင်10တဲ့ကိုမှ4000နဲ့8000ဟောဒီလိုမျိုးရှိတာအပြင်မှာပြန်ရောင်းတဲ့ကိုမှဆိုရင် 9000 1000 အတားလေးပြန်ရောင်းကျော်စင်ကျော်စင်ရမ်းလာတဲ့အင်ဂျီပေါ့နော်ကျွန်တော်တို့ကကျော်စင်ကျော်စင်လေးကျော်စင်လေးအသေးလေးက90ရလိုက်ပါရဲ့ကောက်ဝက်ဖက်ရှင်ရဲ့ပေးမှာလိပ်စာနဲ့ဖုံးနံပါတ်လေးတစ်ခါလဲသွားပေးပါလှလိုက်တာဟောဒီလိုမျိုးလုံးဝရှိထိုးနော်တလေးလုံးဝရှိထိုးရှိထိုးမှအဲ့လိုမျိုးအသားဒီလုံးဝအသားလုံးဝကစနုံးလေးက9000မှာရှင်90 10000လို့ကျင်ရင်တီ5တီ30ပါ10000သမားကတော့4800နည်းနဲ့ရပါမယ်
ซเดตมาก็4ตองเนี่ยมา6000เนี่ยได้ป่ะมั้ยตี5ตี10บาทเช่นละไล่ไปให้โพซูเนี่ยปะสะละกาวาแฟชั่นอ่ะละก้าไดนี้ผิดทีแต่จังเนาะตะลิธรรมจิเนาะลงว่าอตาดิฉีดาบาเซนงเนี่ยတော့မြန်မာငွေ5000จัดแทนเนี่ยมาပဲဖြစ်ပါတယ် Yes BKK ลาเนี่ยมา BKK ดิชะลามั้ย BKK ดิชะก็ရှိดาดาแล้ว BKK ပဲ BKK quality BKK quality ဈေးနှုန်းလေးက5000တလေပေါင်80 90နဲ့ပြီးတော့ပေါင်100နဲ့မှအာ200ပေါင်200ထိတော်မယ်เนาะတလေဈေးနှုန်းလေးက5000ကျပ်ပါ तू ကကြတော့အလိုမျိုးလုံးဝဂုတ်တဆိုင်နဲ့ကတ်တွဲတလန်းနဲ့အသားဒီလုံးဝတကယ်ကောင်းပါရဲ့ဒါမြန်မာငွေ5000ကျပ်ထဲနဲ့9တဲ့10တဲ့တစည်းယူပေးပါတီ9တီ10ပါရှင်ตี5ตี10 5เดตมาตี5 10เดตมาอุ๋มมา5เดยาบ่เดอุ๋มมาตะเลย5เดยาบ่เดกาวแฟชั่นเปเลมาเลเซอร์พ้องนำเลลาไปบาคอมเมนต์เลมาแคปชั่นเลมาลิ้นๆชะไปได้เนาะครับครับเดมัมมานีลาเลย5เดอาจารย์เลเปียปะเม5เด10เดอาจารย์ลอว่าไม่แทบกูเนาะมาเนาะดิบาจิเนาะตะยางลอ5เดชีมันน่วยมันน่วยเลยโอเค5เดตุเลปะสันชิงแกเม3000โบแทจ่องอ๋องแล้วเวลุยาบ่เนาะดิมาบาตะเลตุ3000โบรอชิงแกเมเนาะชีโทชีထောင်ရ5000တယ်။ထောင်ရ1000တယ်။ PKK တီရှက်လွတ်တောင်ပြောလို့ရတယ်နော်။အလုံးဝအသားဒီရှီထိုးအသားရဲ့ quality ဒီလောဝရှီသားပုံရှီသားပဲနော်။ဇင်းလုံးလေးက5000ကျပ်ပါရှင်။တီ5တီ10လို့မှတ်ပေးပါ။ကြိုင်နေတဲ့အသေးလေးတွေကတီ5တီ10အသားဒီလောဝထူလေးနော်။အသားဒီလောဝထူနေရောရှီထိုးပါနော်။တီ5တီ10ပါရှင်။ရှီမျိုးလိမ့်စာရေးတော့ပေးရပါဘူး။လိမ့်စာဖုန်းလေးကတော့ comment မှာ caption မှာလိမ့်စာထားကောဖ်အိတ်လေး9တယ်အနော်10တယ်တီတာ9တယ်အိတ်လေး9တယ်အနော်10တယ်တီတာ10တယ်ရလိုက်ပါတယ်လေလိမ့်စာဖုန်းနံပါတ်လေးကောက်ဝက်ဖက်ရှင်လာပေးပါနော်မြန်မာတိုင်းငံလုံးပို့ပါရရန်ကုန်မင်းလေးနေပြီးတော့အဲဟောက်ရှင်ဟာနားတယ်လေစင်းနှုံးလေးက9000မှာနော်တီ9တီ10ပါရှင်ဟုတ်ကဲ့ပါမမကြည့်အောင်ရှီတိုးရုံမှာလေးမမတို့လုံးဝကြွေစင်းအကောနော်ပြန်ရောင်းသွားရ8000 8000လေးတတလေးရောင်းနော်နော်ဒီဈေးနေဆိုတာလေးတလေကြည့်လိုက်ဒီဈေးနေဆိုတာတိတ်ပြောအာမမခံဘူးကြည်လားအရန်ကောင်းလို့နောက်ကျန်လေဘာလို့လဲဆိုတော့လုံးဝမိုက်တယ်ကွာရှီထိုးရုံမှာ5000ကျပ်ထဲနဲ့ရတာဆိုတာဒီမှာကြည့်ဈေးနှုန်းလေးက5000 5တဲ့သမားကတီ9ပါ10တဲ့သမားလေးကတို့လေးကိုတီ10လို့မှတ်ပေးပါရှင်ဒီမှာကြည့်ပါအောင်နော်အသားဒီအရှောင်ကတော့တလေရွေးလို့မရဘူးနော်အရှောင်လေးကရွေးလို့မရဘူးဘာဖြစ်လို့လဲဆိုတော့သူကအရှောင်ကလေအရှောင်လုံးဝ5000 10000လုံးဝမထက်လို့ပါနော်နော်ဒီမှာတီ9တီ10ပါရှင်ကွန်မန့်တက်လာကြော်စောကအောင်ကျော်စောအတက်လေးက9တယ်ရပါတယ်ကောင်းဝဖက်ရှင်ရဲ့ဖက်က9တယ်အောင်ဖြိုးထက်လေးက9တယ်ကောင်းဝဖက်ရှင်ရဲ့ပေးလေးမှာလိပ်စာဖုန်းလေးเนาะကျော်ဖြိုးထက်လေးက9တယ်ကောင်းဝဖက်ရှင်ရဲ့ပေးလေးမှာလိပ်စာနဲ့ဖုန်းနံပါတ်လေးတစ်ခါလဲသွားပေးပါရှင်ဒါလေးကြိုက်တီ9တီ10ပါရှင်เนาะတီ9တီ10ဂုတ်တစိမ့်နဲ့ကတ်တွဲတလန်းနဲ့ရှီထိုးပါเนาะအသားဒီလုံးဝရှီသားပါဇင်းနှုံးလေးက9000ကျပ်ပါเนาะကဲဒါလေးကြရင်တော့တို့လေးကိုတီ9တီ10လို့မှတ်ပေးပါရှင်ရှီထိုးပါเนาะမမတို့ညာဝတီဟိုမိုလေးက9တယ်ညာဝတီဟိုမိုလေးက9တယ်ရလိုက်ပါတယ်လိပ်စာဖုန်းနံပါတ်လေးကဝါဖက်ရှင်ရဲ့ပေးလေးကိုလာပေးပါအောင်ရှင်ဒီမှာကြည့်အယောင်ဒီတလေး10တယ်ကောက်ကင်10တယ်တော့လုံးဝအယောင်မထက်ဘူးအဲ့ဒီလိုရှီထိုးရုံမြန်မာငွေ9000နည်းနဲ့ရပါဒီနေ့ညလိုက်မှာရအောင်ယူပါเนาะတဲ့လေးเนาะဒီနေ့ညလိုက်မှာရအောင်လေးယူပါဇင်းနှုံးလေးကတော့9000ကျပ်ပါရှင်မြန်မာငွေ9000လက်ကျစိုက်ပွားလေးတို့လေးရလနေရတဲ့ကျေးဇူးတင်ပါတယ်ရှင်ရောက်ခိုင်ထားအိတ်ချုံမလေးနော်အခုတော့ဝတ်ပြထားပေါင်80 90နေပြီးတော့နှစ်ထဲမရဘူးတလေးရေ तू က9တယ်10တယ်ပဲရမယ်9တယ်10တယ်ပဲရမယ်ဇင်းနှုံးလေးကတော့9000 9တယ်10တယ်အနည်းဆုံးယူလို့ရပါတယ်10တယ်သမားက4000နဲ့မှ800ပါရှင်10တယ်သမားက4000 800သိလားမားတို့ကွန်နေတိတ်မကောင်းဘူးလိုရာလိုရာ9တယ်ကိုတိရနော်ကွန်ရတိတ်မကောင်းဘူးနော်အဲ့ဒါနဲ့ပြောရအဲ့လိုမျိုးဒီမှာရှင်노라노라9တယ်노라노라လေးက9တယ်ရပါတယ်တလေးကိုလိုကဝါဖက်ရှင်ရဲ့ပေးလေးမှာလိပ်စာဖုံးလေးလာပေးပါအောင်နော်လိုင်းမကောင်းပါဘူးတဲ့များမလို့ရပါနဲ့ဟုတ်ကဲ့ပါတလေးဒီမှာပါဇင်းနှုံးလေးက9000ရှီထိုးပါနော်အတလေးဇင်းနှုံးလေးက9000မြန်မာငွေ9000ကျပ်တီ9တီ10 10တဲ့သမားက4000နဲ့မှ800နော်မမတို့10တဲ့ကိုမရတိုးလေးကိုဒီနေ့ညမှာ4800တဲ့နဲ့ယူဒေါခင်မမ9တဲ့ဒေါခင်မမတဲ့လေး9တဲ့ကောမမကပ်ရှင်မလေးစားတာကဝါဖက်ရှင်ရဲ့ပေးမှာစခွင်ရှော့နဲ့လေးစားဖုံးနံပါတ်လေးလာပြီးအဲ့တော့ကလေးဝေးလေးပြပေးမယ် MIA MIA 10တဲ့ယူမယ် MIA MIA 10တဲ့ယူရပါလေရှင် BKK လေးဟုတ်ကဲ့ပြပေးမယ် BKK လေးလည်းပြပေးမယ်ရှင်ဇင်းနှုံးလေးက9000ပါရှင်ဇင်းနှုံးလေးက9000ပါလာ
มันตับบ่ตัวสิมา900จ้ะเอาล่ะบ่ดิแกเอาคลีชีคลีชีโดละหมูตัวละวะอีหมูจ้ะคลีสติกาเลยบ่เนาะเตเรตัวจ้ะเรามาเบ่นนิดทีอ๋อ4นิดกะนี่10นิด4นิดกะนี่10นิดอยู่ที่อะตาเลียมามาโลแชร์ก้องมั้ยอะตาเลียที่แชร์ก้องมาเด้เตเรอาตาเลียลงอ่ะ4นิดกะนี่ดาเลีย10นิดทีบาเลซาพ้องเลียตัวโกวันแฟชั่นไปเลยมาเวลาไปมาดาเลียเท่าไหร่โดาเลียตะเล10เดอยู่ได้ตะเล9เดตัวเลีย2000เนี่ยมาอะมะลีบ่แพลนนะอ้ายอ้ายลากองจ้ามาลากองจ้ามาลากองจ้ามาดออีหมุนจอ900เลยยาเมดออีหมุนจอเลย900เลยยาไล่ไปได้สโนว์เชอรี่อ่ะ10เลยยาเมสโนว์เชอรี่เลย10เทยาไปได้ชิโตအောင်ဝင်ရစေရပါတယ်မိတွင်တော့မှာကိုထားလိုက်လေဘာတိုင်းဘူးဘူးမိုင်းမယ် sorry ပါရှင် sorry စကောရီစကောရီထက်ထက်က10လေးထက်ထက်က10လေးလာပြီခလေးဝေးကိုကိုဖုန်းနဲ့ကြည့်လိုက်ကိုကိုဖုန်းနဲ့ကြည့်လိုက်ခလေးဝေးခလေးကတက်လေးတက်ထဲကိုတီ9တီ10လဲမတ်ဟုတ်ကဲ့ပါပါပါလေဟိုခဏနေနောက်တစ်ဆင့်ပြန်လာမဒါလေးကကြတော့ခလေးဝေးကတက်လေးတခြားလေးပြောမယ်နားထောင်တက်ထဲချင်းကို3တောင်9တဲ့10တဲ့ယူလို့ရတယ်9တဲ့သမားကတော့3000ပဲ4နှစ်ကနေ10နှစ်ထိတော်မယ်အသားလေးဒီလုံးဝရှိသား4နှစ်ကနေ10နှစ်ထိတော်မယ်10တဲ့သမားက2000နဲ့မှ800 10တဲ့သမားက2800ပဲကြာမယ်ကလေးငါကလေး10ပါရှင်ဇင်းနှုံးလေးက3000 10တဲ့သမားဆိုရင် 2800 ပဲကြာမယ်ဇင်းနှုံးလေးကတလေကလေးငါကလေး10 10တဲ့သမားကတူလေးတို့2800ပဲကြပါမယ်ငါတဲ့သမားကတော့3000ပေါ့နော်တလေးကလေးငါကလေး10ပါရှင်လှလိုက်တာမမတို့ကြည့်ပါအောင်ကလေးငါကလေး10ဗိုက်ကလေးပူလိုက်မယ်ကလေးငါကလေး10ပါဒါလေးလူပါရှင်ချိုးပြိုးကအောက်တန်းစားမတ်နေလားမမတ်နေနော်ဘလော့ပေးရနော်ထပ်သွားလိုက်ကိုမိုးကိုလိုကလေးငါကလေး10ပါရှင်ตัวเซนงเลียะ3000จับบาอะตาเลติลงวะลงวะฉีตาเนาะมะมาโลเซนงเลียะ3000คลิงาคลิ10บาရှင်ตั๊ดตั๊ดเลมะมายะเมดาเลียะละตั๊ดตั๊ดเลมะเปบาရှင်ตี9ตี10เลอกုံลงยะบาเลရှင်กูต้องอ่ะเยเดมีเป็ดปิ๊บยาเดห่อเดกูอีเยจมจนเราซิมาเลมียะเป็ดตวาเดเนาะมีกะเป็ดตวาเดมีซะพ่นไลท์ดิเนาะคลิงาคลิ10บาရှင်เซนงเลียะ3000จับမြန်မာငွေ3000ကျပ်ခလေးက10လဲဆိုရင်2800ဟုတ်ကဲ့ပါခလေးကခလေး10ပါရှင်4နှစ်ကနေပြီးတော့10နှစ်ထိပဲတော်မယ်ညံ့ညံ့ယူညံ့ညံ့ယူစကွင်ရှော့ရိုက်ပြီးတော့ကဝတ်ပေးမှာလေဆာနဲ့ဖုန်းနံပါတ်လေးလာပေးရှင်ဟုတ်ပြီကလေးကလေးတက်လာပြီရှင်ကလေး10မမြန်လေးမှတ်ပေးရှစ်တော်တို့ကမမဆန္နာကိုကလေး10ထပ်ပေးမယ်ညံ့ညံ့လေးရင်းနေရနော်တလေးโอ้ลายดาเนาะจม่ามาตาตมี้ชื่อรู้สิ10เดแล้วก็ปึกขนานปึกขนานเวไปแล้วเลยโกตาตมี้ก็เลยวิบเปิบไปจม่าจิเซนงเลียก็ตะเล่เมียนมางวย3000 10เดส่วนตะเถมมา2800ซิผิดไปไล่มั้ยเนาะ10เดส่วน2800ไปไปไล่ป่ะมั้ยเซนงเลียก็3000แจ้งาเดตมาก็3000มั้ย10เดตาอยู่ชะ2800ไป10เดมา2800แล้วแหละเวกะเลงากะเล10บาရှင်အောင်လွင်လေးကိုကလေး10တဲ့ထည့်ပေးမယ်။မိန်ကလေးဝစ်ပြပေးမယ်တလေး။အောင်လွင်လေးကိုကလေး10တဲ့ထည့်ပေးမယ်။၄နှစ်ကနေ10နှစ်ထိတော်မယ်။ဇင်းနှုံးလေးက3000။ဇင်းနှုံးလေးက3000အားပေးရတွေးရတဲ့ကိုနိုင်ဝင်းရင်အားဘွား။ကိုကိုကြီးနိုင်ဝင်းရင်အားဘွား။ဟုတ်ပါတယ်။ဇင်းအဲဟုတ်ပါတယ်ပဲလုပ်နေ။ဇင်းနှုံးလေးက3000။ဟုတ်ပါတယ်။အရန်လာအသားတီတို့လေးအနီးကက်လည်းပြပေးရနော်။အသားကိုအနီးကက်လည်းပြပေးပါရစေ။ဇင်းနှုံးလေးက3000ကျပ်ပဲ။เซนงเลีย3000แจ้กะเล้งาเกเล้10บาชิกะเล้งาเกเล้10แม่นๆเล่มละตั่วมายามเลซาเน่พ้องนำแมกโกกาวแฟชั่นเยไปมาตั๋วไปนำแมมขอแลตั๋วไปตะลิอ่ามายามจิมาจิครับพอได้ครับพอได้ญมะเลซาปู่บิบิเนาะเจซุมยายติมาเนตะลิดออี้มนจอทำมาจิบ่าวตะแถมา3000ตะลิญมะงวย3000ลงวาฉีตาสวนชุลีเนตั๋วครับพอได้ลงวาฉีตาครับพอได้ญมะงวย3000เซเดตะมาลีดิกา2800ပဲကြမယ်เนาะ April လေးကို10တဲ့ထပ်ပေးမှတလေเนาะ10တဲ့လုံးယူမယ်ဆိုရင်2000နဲ့မှ800ပဲကြမယ်ဇင်းနှုံးလေးကเนาะတလေဒါလေးကြိုက်နေတတ်တယ်ဆိုရင်ကလေးငါကလေး10ပါရှင်က
คลิ้งอ่ะคลิ้งเดสเซ่แม่ยังเล่นมาบีซูนิ่งสิเลี้ยวคลิ้งเดสเซ่ยามีน้ำเย็นชิบิวจอดตัวเลี้ยวแต่ละเซเร่เพื่อไปไล่ป่าเลยเนาะแซนนาแต่ละเลี้ยวคลิ้งเซเร่เทไปไล่ป่าเลยลาเมนแต่ละกูเล่นนี่ยากเลยแต่ละตัวไซคลิ้งสาวไทยนะต้องนี่กันเลยชิ้นนี้ที่เขาเดินออกมาเขาบอกเลยเลนี่วันนี้ชินนี่ต้องนี่เลนี่ชินนี่ก็ไม่รู้ยามแต่ลีเนาะต้องนี่ส่วนเล็กเลียจีลามาเนี่ยจีได้เปลี่ยนจังหวะตัวมาเหวี่ยบเนาะแต่ลีเส้นน้องเลียตรงดังเขาบอกเลยเส้นน้องเลียตรงดังคลิงอาคลิดเสียบาชินคลิงอาคลิดเสียนั่นแม่มาขอขอแต่ลีก็แม่ไปเนี่ยเนาะอ๋อแม่เนี่ยลุยก็ยามแม่ก็ว่าฟังชินไปมาเลยสานเนี่ยฟงเนี่ยแม่ลีตาจางไปไปมาชีดาวมาสติกาลีอ่ะเลยเนาะคลิงอาจะเทโอตรงนั้นเสร็จอยู่มั้ยส่วน2800ไปจ๋าบามั้ยเนาะคลิ้งงาคลิ้ง10โลจีนเนี่ยဟုတ်တယ်တလေโลจีนမှတ်လိုက်ပါคลิ้งงาคลิ้ง10ပါရှင်คลิ้งงาတယ်คลิ้ง10တယ်ပါဇင်းနှုံးလေးက3000မှာเสร็จอยู่มั้ยส่วนမမတော့2800ไปจ๋าบามั้ยရှင်ဟုတ်ပါတယ်ခင်ဗျာเนาะဒါရတုံထစ်တုံထစ်ဖြစ်နေเนาะဟုတ်တယ်မလား2000နဲ့မှာ800ပဲจ๋าบามั้ยเซเทมะมะเนี่ย2800ပဲจ๋าပါมั้ยเนาะตะแท้900ชิ้นอยู่มั้ยเตลี่อ่ะเนาะ3000มาเนาะเตลี่ဇင်းน้องนี่ก็တော့อย่างไมค์เดะဒီมาจิมีคาร์ตูนเล่เนี่ยมิกกี้เมาส์เล่อย่างชิ้นใหญ่ป่ะဇင်းน้องนี่อ่ะ3000กะเล้ง5กะเล้ง10นับแกจิจิโอกะเล้ง10เดะแท้ไปပါมั้ย10นิดยาပါတယ်มะมะเอ้10นิดยาပါတယ်เนาะมะมะ4นิดก็เลยเดี๋ยว10นิดที่ต่อပါมั้ยโลจินเน่มะมะเอ้อ่ะตุลี่โอกะเล้ง5กะเล้ง10ลาเล่ตะตะลาจิมะมะจ่อญาไปเลยล่ะขนาดนี้นอกจอเลยไปไปละนอกจอเลยไปจอยาเลยยาเลยเนาะ10นิด9นิดที่วินลุยาบาเลยเนาะจม้าโตดาวินปะละရှင်ดิเฮ้จม้าวินละจม้า10นิดตะมีขึ้นตามล่ะมาเจ๋ตามล่ะเอ้คลอตอไซเนาะทีมาจม้าวินปะมั้ยเนาะ10นิดโกจม้าวินปะไล่มั้ยมิกกี้มาวเลยใจดูเนาะ10นิดหมอบูฮาดิมาจม้า10นิดตะมีเลดาขึ้นตัวละไม่ติดอูอ้ายเฮ้อไก่เบ้เนาะရှင်နေမဟုတ်ဘူးမမတို့ရေအပြိုပေါက်တယ်လဲဝင်လို့ရတယ်ရှင်အပြိုပေါက်ရှင်နေသမီးလေးဖြစ်သွားပြီဟဲ့ရှင်နေသမီးလေးဖြစ်သွားပြီနော်မမကြည့်လိုက်ဒါဇင်းနှုံးလေးက3000ပါရှင်နော်ကလေးဝင်လို့ဒါပြောထားဒီမှာတိုးဝင်လိုက်တာကြည့်လိုက်နော်အဲ့လိုမျိုးအသားလေးကဇင်းနှုံးလေးက3000နော်ဇင်းနှုံးလေးကတိုးဝင်ထားတဲ့ဟာလေးက3000ဇင်းနှုံးလေး3000ရှင်နေကနေပြီးတော့အဲလေနှစ်ကနေပြီးတော့10နှစ်9နှစ်10နှစ်ထိဝင်เนาะဒီမှာကြည့်တိုးဆုံး10နှစ်သမီးဝင်ထားတာเนาะ10နှစ်သမီးလေးဝင်ထားတာပဲဒီမှာလေးအကြောင်းပြပြမယ်တီအိုဒူအေးမအောင်တောင်းရလေ10 20 Hey hey ဒီမှာကြည့်เนาะအကုန်လုံးဝင်ပြရင်အကုန်လုံးတန်တယ်ဈေးနှုန်းလေးက3000ပါကလေးငါကလေး10ဟဲ့လှလိုက်တာမသိရင်ဒါတိုးတိုးဝင်မယ်ဆိုရင်ခရော့တော့လေးလိုပဲเนาะခရော့တော့ site နဲ့ထုတ်ပေးထားတာကိုကြီးကြည့်ဦးဒါထဲမှာအဲ့အထက်တောင်ပါသေးရဲ့เนาะကလေးငါကလေး10ပါအသားလေးကိုအနီးကပ်ပြပေးပါတယ်3000 10ရယ်ယူမဲမမ2800ကလေး10ရယ်ယူရှော့ရှော့ကိုထည့်ပေးလိုက်ပါတဲ့လေးလိမ့်စာနဲ့ဖုံးနံပါတ်လေးကိုကောဝန်ဖက်ရှင်ရဲ့ပေးလေးမှာတစ်ခါတည်းလေးသွားပေးမမတို့ဈေးနှုန်းလေးက3000 10ရယ်သမားမမတွေက2800ဟုတ်ပါတယ်ခင်ဗျာเนาะ10ရယ်သမားမမတွေက2800ဟုတ်ကဲ့ပါတို့လေးအဲ့လေတို့နဲ့တော့လိုက်နေသလိုပဲကြည့်လိုက်အဇန်းလာတာဒီမှာကြည့်ကလေးငါကလေး10ပါရှင်အမအနောက်မှာအကျယ်ကြီးတောင်ကျန်သေးတယ်။မကြီးအနောက်မှာနောက်မှာအကျယ်ကြီးတောင်ကျန်သေးတယ်။ဒါ10နှစ်9နှစ်10နှစ်ဝိစာတန်းเนาะကလေးငါကလေး10တထဲဟို2000နဲ့မှ800ပါ10တဲ့တစ်စီးပြည့်2800ပါ9တဲ့သမားရ3000ပါကလေးငါကလေး10ကလေးငါကလေး10ပါရှင်နောက်ရှိတယ်ဟာเนาะကလေးငါကလေး10အဲ့တော့မှရှိပြီလားနော်အဲ့တော့မှဟောမယ်ဟိုလေးကြံသေးလားအဲ့တော့ဒါပြမယ်နော်ကဲလာပြီမမတို့လူချီယောက်ျားလေးပြမယ်နော်မမတို့လူယောက်ျားလေးပြမယ်ဒီတစ်ခါကျတော့ sport shirt boss ရော့ကိုဝေးလိုက်တော့ဒါလေးကဟိုလိုမျိုးကော်လန်လေးနဲ့ကော်လန်လေးနဲ့လာပါမယ်ယောက်ျားလေး sport shirt ပါလုံးဝအသားသည်လုံးဝရှယ်ကောင်းပါတယ်အပြင်မှာဆိုရင်ဈေးတော့12000 13000 14000အထက်မှာပဲရှိပါတယ်နော်13000နဲ့14000အထက်မှာပဲရှိပါတယ်ဒီနေ့လိုက်ထဲမှာတိုးလေးကို9000နဲ့ပဲယူပါเนาะကောင်းဝဖက်ရှင်မှာပဲ9000နဲ့ယူပါဒါလေးကြိုက်လို့ရှိရင်တိုးလေးကို S5 S10 ပါဇင်းနှုံးလေးကတော့9000 page မှာလေးအဲ့လိုမထုတ်ပြင်းနဲ့ဒီလိုမျိုးပက်ကေ့ရှင်းလေးနဲ့လာမယ်เนาะဇင်းနှုံးလေးကတော့9000ဟုတ်ကဲ့ပါဇင်းနှုံးလေးက9000เนาะ
กูดีใจเนี่ยกัดด้วยดันเนี่ยลาเมถ้าเล่นใจเดี๋ยวส่วนตัวเล็กกู S งา S งา S เดซเซนองเล็กคนน่ะทำมาสิสกุลชอลลี่เนี่ยลาเวเลยยาวไปเลย S งา S เดซมาสิ S งา S เดซถ้าเล่นปองเตียนเดซปองปองเตียนเดซเนี่ยปองในยาที่อัตตาลีพูดอย่างนี้ S งา S เดซก็ว่าแฟชั่นยังไปมาลามาไปบ้างเซนองเล็กเราคนน่ะทำมาสิเซนองเล็กจะเทอมยามังเวคนน่ะทำเจS งา F ตะเซอตาเล่นนี่เก็บจับไปเนาะโอเคป่ะกะเล้งง่ายเลยอ่ะกုံยะมาเมเนาะมะมาลูกพี่มาป่ะ S งา S ตะเซ S งา F ตะเซป่ะตะแท้กูญามางวย 9,000 จัดแท้เนี่ยป่ะญามาตะနိုင်ငံလုံးปုတ်ไปเดยางกုံมันตะเล่นไอ้ยางวยชีอตาเล่ออันนี้เก็บจับไปเนาะมะมาลูก S งา S ตะเซဇင်းน้องเลย9,000มาเนาะตะเล่ဇင်းน้องเลย9,000ဒီလိုမျိုးတခြားပြไปเนาะဇင်းน้องเลย9,000 S งา F ตะเซဒီမှာကြည့်ပေါင်200ที่อัตราเล่โอเวอร์ไซต์ကြီးလို့တောင်ပြောလို့ရတယ်เนาะအနည်းကပြပေးပါဗါတယ်ဈေးနှုန်းလေး9000ကျပ်ပါ S5 S30 လေးလေး S30 လေးလေးอ่ะ S30 ရလိုက်ပါရဲ့မလိပ်စာဖုန်းနံပါတ်လေးကောင်းမမောင်ကပ်ရှင်လေးမှာလိပ်ချပါတယ်ကောင်းမဖက်ရှင်ရဲ့ပိတ်လေးမှာသွားပေးဒါလေးပြပြမယ်ကောင်းမဖက်ရှင်ရဲ့ပိတ်လေးမှာသွားပေးအဲကိုလေးဟာလေးနဲ့ချိန်ခံလိုက်လိပ်စာဖုန်းနံပါတ်လေးอ่ะကောင်းမဖက်ရှင်ရဲ့ပိတ်အရှင်းမှာကြဲသေးနှလုံးနဲ့လုံးဝတထေးစားတထေးသားဆန်ဆန်လေးလုံးဝတထေးသားဆက်ဆက်လေးထาวရာခလေးဆယ်တယ်ထาวရာလေးကခလေးဆယ်တယ်ရလိုက်ပါင်ကျူကျူကခလေးဆယ်တယ်အကုန်လုံးရမယ်ဒီမှာကြည့်လုံးဝတထေးသားဆန်ဆန်လေးဇင်းနှုံးလေးက9000ကျပ်ဇင်းနှုံးလေးကဒါလေးက9000ပေါင်200ထိအတားလေးဝတ်လို့ရမယ်အိုပါလို့ပြောလို့ရမယ်နော်တက်လိုက်ဒါလေးကြိုက်တဲ့ကိုမမတွေက S5 F30 ပါရှင်တိုးဝတ်ထားတဲ့အားလေးကကလေး9ကလေး30တထည့်ကို3000တဲတဲလေးကကလေး9တဲ့ရတိုးဝစ်ထားလေးကကလေး9ပါသူကကျတော့3000တထည့်ဟိုနော်ဆဲတဲ့သမား2800နဲ့ရပါမယ်ရှီသားပါမမအနီးကပ်ပြပေးနော်ရှီသားပါနော်မမတို့နော်လုံးဝရှီသားပါဟုတ်ကဲ့ပါဇင်းနှုံးလေးက9000ပါ PDP ကကလေး9တဲ့ရတယ်ရပါတယ်နော် PDP ကကလေး9တဲ့ရပါတယ်လိပ်စာဖုန်းနံပါတ်လေးကောင်းမမကိုဒီမှာလိပ်ချထားတယ်ဟုတ်ကဲ့ပါသူက S9 တဲ့ရမယ်သူက S9 တဲ့ရလိုက်ပါရဲ့တလေးလိပ်စာဖုန်းနံပါတ်လေးလာပေးပါရှင်ကောင်းမင်းထက်က S10 တယ်။ကောင်းမင်းထက်လေက S10 တယ်ရလိုက်ပါတယ်တလေး။လိပ်စာဖုန်းနံပါတ်လေးကောင်းမော့ဖက်ရှင်ရဲ့ပေးလေးမှာတခါရဲသွားပေး။နေပြည်တော်ရောင်းငွေရှည်ရလားမှာ။ရ။နေပြည်တော်ရန်ကုန်မန်းလေးနေပြည်တော်အရောင်းငွေရှည်လေးရပါတယ်။အခုတိုးလေးတို့ပြနေတာပေါင်200တိနော်။ကလေးက4နှစ်လဲရတယ်မမ4နှစ်လဲရတယ်နော်။4နှစ်ကနေပြီးတော့10နှစ်လောက်ရမယ်နော်ဒါ။စင်းနှုံးလေးကဒါတော့ပေါင်200တိဝတ်လို့ရမယ်။အိုပါပေါ့နော်။มีโชว์เตลียะคลีนง่าเด้ยาวนี่บ่าเด้กาวแฟชั่นเปิ้ลนี่มาตั๋วไปดาเลียะ S5 S30 บ่าชิ่นเซนงเลียะ9000ยันละบ่าเด้ยาวนี่ยาวซื่ออผู่นี้เนี่ยเซ็นเน่ซัดดาบ่าครับเนาะยันละบ่าเด้อืมนี่มาซื่อไอ้เกียอ่ะเอ้ยว่า S30 เด้ S A อ่ะ S30 เด้ยาไล่บ่าเด้ไลซ่าเนี่ยโทรนัมเบอร์นี่ลาไปบ่าชิ่นเนาะไลซ่าเนี่ยบ่าคลีล่ะคลีหึเอาบ่าลีว่าลีจ๋าบ่าซาดูซิว่าเนเน่ไปจังว่าซาลีโมเลีย S5 เด้เดี๋ยวจะเอาล่ะตามจะเอาล่ะหรอล่ะมะคนนี้อ่ะ9000ตามจะเอาอะยอดเยเนี่ยไปละดิหึอะยอด30ไปละ30ชิ้น30ไปละอาชิไล่ไปละเอามาอาชิไล่ไปเอ๊ะลามินตะเลียะคลี๋เสร็จเลยย้ายไล่ไปละตะเลมาไปละหรอล่ะเอ๊ะมาดูนี่ลามีมะม่าแล้วน้องตะสินถ้าโหตะนิญญาตัวเล็กย้ายไล่โกงว้าอยู่ป่ะเนาะကုန်သွားတဲ့ထဲမှာတို့လေးတို့အယောက်30လောက်ပဲလုံးဝရမယ်ဟုတ်ကဲ့ပါเนาะ30မမတို့အယောက်30ပဲရမယ် you are 1k တွေကတကယ်ကိုအယောက်30ပဲရမယ် icon လေးပါသစ္စာလေးပြောပေးမယ်သစ္စာလေးနားထောင်ပါမမတို့ရောက်စားလေးမိန်ကလေးအစုံဝင်လို့ရမယ် bkk t-shirt ပါ तू ကအယောက်30ကွက်တိပဲရမယ်လိုပြီးတော့လည်းမရဘူးပို့ပြီးတော့လည်းမရဘူးအယောက်လေးပြပေးမယ်เนาะအယောက်မရတာတခါရဲ့ဝင်တော့ကဲစုမဲစုမရမရမရတဲ့လူတွေစုမဲစုမမဲ့ပေးသူရဲ့ဇင်းနှုံးလေးကမမကြီးလက်ဆောင်ပါသေးလားပါသေးရဲ့เนาะပါတော့ပါနော်ဒါလေးကကြောက်မမကြီးတထဲဟို9000ကျပ်ပါ BKK T-shirt ပါနော်မမတို့ကြိုက်မှဝယ်အယောက်30ပဲရမယ်တထဲကို9000 9000တယ်ဝယ်တထဲလက်ဆောင်10တယ်ဝယ်လို့ရှိရင်တို့လေးတို့အာတို့လေးတို့10တယ်ဝယ်နှစ်ထဲလက်ဆောင်ရပါမယ်ဒါလေးက BKK T-shirt ပါရှင်ဇင်းနှုံးလေး9000 30ပဲရမယ်နော်အယောက်30ပဲရမယ်9000တယ်ဝယ်တထဲလက်ဆောင်ပါဟုတ်ပါတီ9တီ30လို့ပဲမှတ်ပေးစက်ခွင်းရှော့လေးနဲ့လာပေးအဆောင်လေးတို့လေးပြပေးမယ်ဒီလိုအိတ်နဲ့စိတ်နဲ့လာမယ်စ
เจ้าน้องเลี้ยงเอางาเราหงาเดียวเองจะเทเลสองเซเดียวเองนัดเทเลสองไอ้เจ้าต้องเซไปยามไหมเนาะตีงาตีจะเซไปใช่ไหมมามาดูตีงาตีจะเซปังว่าเราเลี้ยงใส่ปังปังเดียร์นั่นเซที่เขาเริ่มโยนเลต้าสติกายในลามไหมเจ้าน้องเลี้ยงหงาเราจะตีงาตีจะเซไปไม่มีอะไรมาบีมาดูหงาเราไอ้เจ้าเนี่ยเซไอ้เจ้าต้องเซไปยามาตะเกียวต้องเซหงาเดียวเองลูกชิ้นจะเทเลสองมาใช่งาเดวเองตะเทละสองตะเทวมีมังวิงาเราจะบาชิงงาเดวเองตะเทละสองเนาะแต่เลตุยาปากเกชิงอัลลูลามะเซนงเลียงงาเราจะลงว่าฟิกเกตีเชบานอ๋อกุ๊ดเดซิงเนี่ยกระโดดตะลันลามะตีงาตีเดเซบาชิงอายาวต้องเซเวียบามะเนาะล่าไล่ตาจิ้งมาโลเต็งเต้าอุตีงาเลียงงาหนึ่งเบ็ดตีอายาวต้องเซเวียกว่าตีกามาเนาะมาโลมาตัวเล็กเว็บยามเลยติงเต้าเลียงาเลยเนาะมาเลยงาเลยว้าวยูกิอายุกิยังงาเลยยายูกิเลียงาเลยยาเลยนี่ถ้าเลียชาวต้องใส่กว่าตีไปยามางาเลยเว้ยจะเทเลสองเซเลเว้ยนัทเทเลสองมาเนาะมาลูและจะใส่กว่าปองชิเซกูเซียนี่ปองนายาที่จบบ้างไหมสิ่งเลียงาเรามาชิสิ่งเลียงาเรามาสิ่งเลียงาเรามาชิลูกว่าลูกจีเน่เอ๊ะ1 2 1 2 3เลยยามะเป็นยอดชิดว่าอีโด3ยอดชิดว่าอีเนาะมะมารุเนาะตี5ตี10เนาะญาติနိုင်ငံလုံးကိုပို့ပေးပါတယ်ရန်ကုန်မလေးနေပြီးတော့အယောင်းဝယ်ရှိပါရှင်ตี5ตี10ပါတစ်ထက်5တဲ့ဝယ်တစ်ထက်လက်ဆောင်ခိုင်ွယ်လေးရရလိုက်ပါတယ်မမตี5ငါလေးအရ30กว่าတီပဲရမယ်တိုးလေးဝတ်ပြမယ်เนาะဒါလေးကိုရော့ကလေးဝတ်လေးရှုပြလောက်ตี5ตี10လေးရရပါသေးတယ်เนาะမမရှင်จุจุ70มาจุจุอ่ะ70ยาไล่ไปได้มะม่าเยไล่ซาพ้องนำแมเลกะวะแฟชั่นไปมาตะคาเนี่ยตั๋วไป9เนี่ยตะมาก็ตะเถเล็ดสอง70ตะมาก็2เถเล็ดสองโอเคป่ะตี9ตี10อะยาว30ยังกงเปียวอ่ะมาရှင์ T O W A L T โดอาวาจารอหวายามคะเล็งงาคะเล็งงาตี9ยามโดอ่างเตเลเยคะเล็งงาตี9ยาไล่ไปได้ရှင์โดอ่างเยอะก่องนำเนี่ยโดอ่างเนี่ยล่ะအမွာဘူးရညာဖြစ်နေမလားမသိဒီမှာเนาะတလေးဒါတော့ငားတယ်ဝယ်ရင်တထယ်လက်ဆောင်ငားထယ်ဝယ်ရင်တထယ်လက်ဆောင်ဆိုတော့ VKK T-shirt လုံးဝပေါင်200ထိเนาะလက်ကျစိုက်กว่า Oh yes စင်တော့15တယ်ဆိုတော့15တယ်ပြသွားရင်เนาะလိပ်စာဖုံးလေးလာပြီလားတကယ်ယူမလာလာပြီလိပ်စာဖုံးလေးလာပြီပါเนาะစနုံးလေးက9တောင်ဒီ9တိကျစေမဲမတွေ့ဘူးလားရဲလူတွေရမဝယ်မနေရလူကျန်လူမရတိုင်းအဲ့လိုမျိုး TAW ကတော့အောင်ပါTO TOW ตั๋วตั๋วมั้ยเอ้ลิตั๋วหมอบ่าวตั๋วสนองเลีย5ดอกมาရှင်5เดวยตะเถละส่อง10เดวย2เถละส่องยามเหสนองเลีย5ดอกอะยอกเยตั๋วเลีย30เบยยามมาบ่แม่นเลย30ดอกมาอะยอกบ่ลောက်ยามมาบะเดียวชิวะ30เบยฟ้าเลยยอก10ยอกจ่อเบยยามเหตะดิ5ตี10เลยมัดไปบ่าว5เด10เดวยลุยะเด5เดวยตะเถละส่อง10เดวย2เถละส่องมาရှင်ကောင်းဝဖက်ရှင်ရေးပါလိုက်စာဖုန်းနံပါတ်လေးလာပြီနော် BKK T-shirt ပါဒါကောင်းဝဖက်ရှင်မှာလုံးဝနာမည်အကြီးဆုံး T-shirt လုံးဝနာမည်အကြီးဆုံး T-shirt အသားကိုအနီးကပ်ပြပေးရနော်မမတို့အသားကိုအနီးကပ်ပြပေးရဇင်းနှုံးလေးက9တောင်ကျက်ပါ9တဲ့ဝယ်ရင်တစ်ထည်လက်ဆောင်10တဲ့ဝယ်ရင်တော့2ထည်လက်ဆောင်ဂုတ်တစိမ့်နဲ့ကတ်တွဲတလန်းနဲ့လာမယ်တီ9တီ10လို့မှတ်ပေးမှတ်ရနော်မှဒီလိုက်ခါလားဟာအဲ့လိုမျက်ပြပါနဲ့ဟာငါလုံးစုံပါလားလိုက်လိုက်ตี5ตี10บาရှင်อะตาเล่นี่อนีกัดปะไปเนาะมะมาโลตี5ตี10บาตะเล่10ยอดจ่อไว้ย่าได้มั้ย5เดวยตะเถเล็ดส่อง10เดวยเนาะ2เถเล็ดส่องบาตี5ตี10บาရှင်สนุ้งเล่5ตองครับได้สนุ้งเล่5ตองครับตี5ตี10เนี่ยเล่นมาไปအဲ့ဆိုကလေးဝင်းပြန်ပြမယ်နော်ကလေးဝင်းလေးပြန်ပြပေးမယ်ရှင်ကလေးဝင်းလေးပြန်ပြပေးပါအောင်မယ်အမြန်ရောင်းကုန်ပါစေမမမုံမုံရေကျေးဇူးများကြီးတင်ပါတယ်တင်ငါးတီ30လေးရမှန်ပေးပါအောင်နော်တင်စာတူးလေးရတင်ငါးခလေးနေအဆောင်ပါပြမယ်ချီတူးလေးပြန်ပြမယ်နော်မရှိတော့အကြောင်းရွေးလို့ရတယ်ဟောအကြောင်းမရွေးလို့မရအောင်နော်ไปดองชีโดเลียมะม่าชีโดเลียเปลี่ยนจ่ามั้ยมิ้นซอวูอ่ะ9เลยอ่ะมิ้นซอวูแต่เลีย9เลยอ่ะม้าก็เลยอผิวอย่างนี้ไปป่ะล่ะม้าวะจ่ะม้าวเลฟมัมมี่อ่ะ9เลยอ่ะมั้ยม้าวม้าวเลฟมัมมี่
มาแล้วมามีอันนี้วันลาบีมาไหมลาบเดซินชีโดเลยไอ้เจ้าหน้าที่ชีโดมาจีไรเนาะชีโทเจ้าที่ลงมาไม่นี่ยามะเซนองเลยอ่ะตะลิอะเจมาส่วนดาเลยส่วนตะแกโกตองจ่อเนไปยามะตะแกโกตองจ่อเนไปยามะเนาะมามาโหดีนี้ไลฟ์แท้มา9,000เนเนชูบาดาเลยจ่อ9,000ดาเลยจ่อชีโท5ชีโด10เว้ยมาคันเลยเนาะเนาะอสนะไลฟ์อสนะหากวยเลยสอมาจุนดาเลยจ่ายเลจจ่าไซปัวปอง100เนมา40เนี่ยเปียวปอง100ที่ต่อมั้ยปอง100ที่อัตราเลต่อมั้ยตัวจ่อมามาเลจจ่าไซปัวเนาะလုံးဝလက်ကျစိုက်ပွားကြီးကိုဟဲ့လို့ကြီးဈေးနှုန်းကအပြင်းမှာဆိုရင်မမတို့9,000 1,000 အထက်မှာ 1,000 ကျော်ထက်မှာပဲရှိမယ်လက်ကျစိုက်ပွားကိုဟောဒီလိုမျိုးရှီထိုးလေးနဲ့လာမယ်သူရဲ့ဈေးနှုန်းလေးကကျတော့မြန်မာငွေ9,000ရှီထိုး9ရှီထိုး10ပါမမတို့ဒါလေးက9,000အရောင်လေးပြတော့မယ်နော်မင်းတို့ဟိုကပြမယ်ကဲအရောင်လေးပြပြီတလေရှီထိုး9ရှီထိုး10ပါအဆောင်လေးတွေပြပြီလုံးဝရှီသားဆစ်ဆစ်ကိုရမယ်လက်ကျစိုက်ပွားလိုချင်တဲ့အသေးတွေဆိုရင်ယူပါပြောင်းသမားရေဆိုရင်လည်းယူပါရှီထုံးကရှီယူကီလေးကရှီထုံးကရှော့တူလေးကပြန်မပြောဘူးတလေဘာလေးမေးထားရလဲရှစ်တော်လေးဒီမှာကြည့်ပန်းရောင်လေးပါပါမယ်ရှီထုံးကရှီထုံး10ရှီထုံးကရှီထုံး10ပေါင်ကတော့ပေါင်40 140ပေါင်80 90 140ပေါင်200အပါလေးဝင်လို့ရမယ်ชีโทงาชีโท10บาทရှင်ဇနုံးလေး9,000ပါရှင်တီချက်ပြနေပါပြီเนาะမမတို့ชีโทအပါအစံကောင်းမယ်ชีโทงาชีโท10စပွင်ရှော့နဲ့ကောင်းဝဖက်ရှင်မျိုးတနာတလေးကชีโทงาကောင်းဝဖက်ရှင်တင်သာထူးလေးကชีโทงาလေးရလိုက်ပါတယ်ကောင်းဝဖက်ရှင်ရဲ့ပြီမှာလိပ်စာဖုန်းနံပါတ်လေးတစ်ခါလေးလေးသွားပေးပါအောင်เนาะတငယ်လေးကြည့်ပါအောင်မမမျိုးတနာလေးကชีโทงาလေးရလိုက်ပါတယ်ရှင်မမရှင်တတအတဲလေးတတရှီထိုးငားတယ်ရလိုက်ပါတယ်ရှင်။ကောင်းဝဖက်ရှင်ရဲ့ပေးမှာလိပ်စာဖုန်းနံပါတ်လေးလာပေးပါနော်။စစ်တော်လေးတလေးတတရေဒီမှာကြည့်လောဝအသားဒီလောဝရှယ်ရှိသားဒီလိုမျိုးနော်။လောဝရှီထိုးဟာဇင်းနှုံးလေးကအပြင်မှာဆိုတကယ်ကိုတောင်းကြော်ပေးရမယ်ကွာ။ဒီနေ့နဲ့ဆိုရင်ဝိတ်ပေးနဲ့ရလာတဲ့။ရပါတယ်နော်။ဒါလေးလိုချင်တဲ့မမတွေကရှီထိုးငားရှီထိုးမိန်းကလေးရံသားလေးအကုန်ဝင်လို့ရပါတယ်။တလေးဒီမှာတိုးလေးဝတ်ပြထားရယ်နော်။ကောင်းနေအောင်ဝတ်ပြထားပါဦးနော်။ဒီမိန်းကလေးနဲ့သားလေးနဲ့အကုန်လုံးဝတ်ပြထားပါလေ။ชีโทงาปองเลีย200ที่อัตราเลียเท่าไหร่โอเวอร์ไซส์โอเวอร์ไซส์สนงเลียก็สนงเลีย5,000ชีโทงาชีโท10ดิมาติเมเลียชีโทงาเลยมะมาเมเลียชีโทงาเลยยาไล่ไปเลยโรเมียเซเลยโรเมียเซเลยยาไปกาวาแฟชั่นไปมาไลซ่าพ้งเลี้ยลาไปပါရှင်เนาะไลซ่าพ้งเลี้ยลาไปပါရှင်กาวาแฟชั่นไปมาซิมาเอเลียชีโทงาเลยยาไล่ไปกาวาแฟชั่นไปเลยมาไลซ่าพ้งเลี้ยลาไปပါဒီมาကြည့်ပါအောင်ဒီမှာကြည့်ပါအောင်เนาะဒီဟာလေးကလေကောင်းဝကမလေးဒီဟာတွေကိုမအုပ်ကျွတ်ကျွတ်ချီထိုးငားတယ်ရမမကျွတ်ကျွတ်ချီထိုးငားတယ်ရမဒါလေးတွေကလေညိုးနိုင်ရချီထိုးငားတယ်ရလိုက်ပါဒါလေးကတကယ်အုပ်ထားတဲ့ပစ္စည်းရေเนาะတကယ်ကိုအုပ်ထားတဲ့ပစ္စည်းရေเนาะမမတို့ဒီလိုမျိုးချီထိုးဒီလိုမျိုးအပါเนาะဇင်းနှုံးလေးက9,000เนาะတရောင်တန်တာလေးမလက်ကျစိုက်ပွားယူမှာဇင်းနှုံးလေးမြန်မာငွေလေး9,000နဲ့ကတော့ပို့ဆိုးပတ်ဆက်တန်ပါလေရှိတော်ယူတယ်လေရှီထုံးငားလေးရလိုက်ပါတယ်ကောက်ဝက်ဖက်ရှင်ကောမန့်လေးမှာလင်းလေးစထားရဲလိပ်စာဖုံးလေးလာပေးပါရှင့်ဟုတ်ကဲ့ပါအောင်အောင်ရှီထုံးငားလေးအောင်အောင်လေးကရှီထုံးငားတယ်ရလိုက်ပါတယ်ရှင့်လိပ်စာဖုံးနံပါတ်ကောက်ဝက်ပေးလေးမှာလာပေးအသားဒီရှယ်မိုက်ကဲနော်မမလို့လောဝရှီသားအောင်မှာရှီထုံးနော်နမ်မိုးတီတာလေးကရှီထုံးငားတယ်ရပါတယ်ဇင်းနှုံးလေးက9,000ဟာဒီလိုရှီထုံးလက်ကျစိုက်ပွားအိုဗာဆိုက်ကြည့်အောင်မှာဇင်းနှုံး9,000နည်းနည်းရတာနော်မမလို့ထိုင်းနာမည်တယောက်ကရှီထိုးငားတယ်။ထိုင်းနဲ့ထိုင်းနာမည်စာနဲ့တယောက်ကရှီထိုးငားတယ်။ရတတ်ပါလေနော်။ထိုင်းစာနဲ့တလေးကရှီထိုးငားတယ်ရလိုက်ပါရဲ့နော်။ဇင်းနှုံးလေးက9,000ရှီထိုးငားတယ်ရှီထိုး10တယ်ပါ။အရှမ်းတန်တယ်နော်မမတို့ရအောင်လို့။ TOWA event တွေက9,000 TOWA event ရရှီထိုးငားတယ်ရပါတယ်တလေးကောင်းဝဖက်ရှင်ရဲ့ပေးလေးမှာလိပ်စာဖုံးလေးလာပေးအသားတည်ကြည့်ပေးအသားလေးကိုကြည့်ပေးအဲသူလားသူလားตัวอะจีนี่ဟုတ်ဘူးตูซื้อยอมได้อะไรกรณีล่ะโอ้ทีมามาฉีโท9แห่ฉีโท10แห่บาชิษินงเลี้ยง9,000มาชิษแห่ลาตัวกะเลเตียมชิษล่ะสานีမျိုးเลี้ยงฉีโท9แห่မျိုးမျိုးเลี้ยงฉีโท9แห่จ้ะบาตอตอเลี้ยงแห่ฉีโท9แห่ยาบาเดมะมาโดฉีต้าโหฉีบอฉีโทเนาะลั่นจ่าไซปัวปอง200ที่โอเวอร์ไซต์กูมา9,000เนเน่ไปท่าบาเปลี่ยนยอมทมาเลยส่วนแล้วยาอองชูชีโท9แห่ชีโท10บา
妈妈一学生了呀，洗头干的，伢来办的。妈妈一学生，来啥碰的么里的？搞我发现被你妈在多陪伴哦。喏，妈妈都过夜他的哈里的，过有钱的孙喏。搞么搞我发现被你妈多陪喏，阿拉没有洗头，来家洗吧，阿拉没有搞得洗的烂没。像搞我们的领导比较，哎呀，我学一下办的喏。谁弄的呀？俺老家把些，伢里不陪伴哎得哩。阿得嘞，叔叔看洗头干嘞，哑巴嘞，跟我发现一杯嘞嘛，来三杯风的杯嘞，看嘞嘞，拉杯把洗，他妈鸡巴，妈妈也拉来着，想你的白羊嘛巴多。妈妈呀，可怜俺嘞，伢来把嘞，跟我一杯嘛，老啊洗吧，妈妈洗头，洗结果，俺老没有头被他，来张晒吧，帮，就就洗头干，来张晒吧嘛，帮七十个这样的，帮那伢的欧巴晒吧，谁弄的呀？俺了，俺嘞晒嘞，洗头干，洗头的晒。拉来的阿香妹妹，喏，妈妈都记得。我说呢，妈妈说。我说呢，不是，喏，阿香阿拉水都没有，喏，得嘞，地里没有石头呢，拉没。谁弄嘞？阿拉这把石头，石头阿石头的是。阿表不来喏，阿不敢多嘛说了喏。听妈子，妈罗，对，谁弄嘞？阿拉不要嘞，谁呢？叫拉来，别死过来地里阿哩，但嘛但嘛，伊都老话，别死要来地里。这都说了呀，洗头干的吧，洗泡妈妈洗泡吧喏，洗泡妈洗头，阿里了没有？那那些家伙偷他，谁弄了呀？俺老家吧，谁的？俺的为了呀，俺的他妈的呀洗头干，谁的他妈的呀洗头的谁吧先哟？谁的他妈个洗头的谁？俺的他妈个洗头干吧先？给俺老克雷点家没？克雷点？克雷点家没？阿里几了了？嗯嗯，阿里几了？阿家里克雷了。给个雷威，给雷威拉比妈妈喽。别干羊呢，这里，看哪里牛？给个雷威拉比，雷威在哪里呢？怎么我不来看那结果没事？哪里有呢？给雷威拉比，大大咪咪的别为了伢们，喏，雷你干的比较，新的过年生的提多没？雷你干的新的过年，阿到怎么得过新的？不要别想那么多，喏，说下呗。连你干的比较大了，新的提别多没？有说嘛的呀，像我出来的特别慢啊。啊，俺也说的，像老王他是要，俺也说的，我像老王他是要。大了呀，叫做新的干的，连你干的比较还没得，轮流子啥也不整的。连你干的比较大了呀，看雷吧，喏，妈妈都。连你干的比较多的过，啊，过年生的就吧，连你干的啥没？过年生的特别。怎么了？生的都没有，生的都没起来，妈咪也说就啥，喏，过年干的比较，生的都没提到吧没？过年干的，生的都没提到没？谁弄的呀？这俺的这谁说的？对不对没？俺的谁说的？都倒霉的太哦！生的别好就没说，那汤的嘛是呀，都妈妈的话，生的龙胆也好吃，生的龙胆也好吃吧？过年里边没看哪里上？我困难汤嘛，没喏。A U N D 要看你晒的，路基晒的，晒油啊，路基晒的，有没得汽油啊，买的有没得？好比，那里来三年碰的么嘞？搞我变嘛啦，变嘛些。不是吧？他来吧，阿姐阿姐啊。大里啊，这里可能你是你，你干的比较，多里路三年，三年提别多么？谁弄的啊？晒的比较有没算？这天哦，那汤是呀，晒的嘛，那汤是汤，格里的色，格里阿路为咩被晒的他妈个格里的色吧？阿的他妈个格里阿吧些，他里阿的里晒的比较有没水？这他妈那汤是呀，别加吧没？格里阿格里的色吧些，谁弄的呀？那汤那是呀，晒的比较有。阿的他妈了，都倒霉了，他妈格里阿格里的色吧些。谁弄的呀？谁弄的呀？都倒霉些，格里阿的格里色的。小大里小表。เราจะมาเราสัตว์เนี่ยต้องมีเลี้ยงชีวิตส่วนชีวะกันเลี้ยงอ่ะอันนี้เลี้ยงวิชินะเจ้าหมูเจ้าถ้าเส้นเบรดยาบ้างมันอยู่เนาะกันเลี้ยงอะไรกันเลี้ยงเสร็จที่มาน้าวได้ยังเดียวถ้าเว็บยาไหมเลี้ยงนี่การในพิโรธาเลียเลี้ยงนี่การในพิโรเส้นนี่ที่เบรดออกไหมเลี้ยงนี่การในพิโรเส้นนี่ที่เบรดออกบ้างไหมมาจีเนาะเลี้ยงนี่การในจะมาเราเส้นเนี่ยต้องมีเลี้ยงแบบวิโรยาไหมไอ้จ้ะโยมโยมอาชีพงานอะไรกันแล้วอะไรเขมียนเนาะจันทร์รู้
ลูกจีวิ่งอาเทียไรลาชินเนี่ยไรมาเลยตังตังเนาะเป๊ะยังในเปียบยังไม่หมดใจแกลูกจีเนี่ยไม่มาดูเลยคลีงาคลีดเสร็จน้ำก้าวเขาแกดิเชฟยาวไปไหมเช่นคลีลีบยาวไปดิเชฟยาวยาวไหมเนาะตาเลี้ยคลีงาคลีดเสร็จลงมาไปอาตาดิล้อว่าชีตาอันนี้แกยาวไปไหมเนาะมาไข่หน่วยแม่มาไข่หน่วยเลยอ่ะคลีงาเลยยาวไปเช่นเนาะคลีงาคลีดเสร็จลีนี่ก็เลยช่วยเนาะแต่ลิช่วยยาคลีเสร็จเลยยาไรไปเลยสาพงเนี่ยมาเลยก็ว่าฟังเสียงไปเลยมาลาไปดูวิญญาณคลีวินเนาะมาลูกเส้นน้องเลี้ยตู้ดาวมาเสร็จเลยพี่เอาไปเลยนั่งท้องชี้ยาสีเนี่ยไปทานเนาะมาลูกที่มาวะคลีงาเลยคลีเสร็จเลยลูกมาไปเนาะช่างเลี้ยยาไปไหมเนาะเสร็จแต่มาเลี้ยช่างมาทัศน์ยาวเนาะมาลูกมามาไข่หน่วยคลีงาเลยแท้อยู่เขาแก่บ้ามามาอีเลยสาบงไปทำอีมามาเลยเชื่อชุนยายจะมาเลยทาเลยคลีงาเลยคลีเสร็จเลยบ้าเช่นใจเนี่ยแต่เดมากุมเนาะทาเลยอะคลีงาคลีเดเสร็จเลยอะใจสักคนชอบเลยยายพี่อ๋อก็ว่าฟังเสียงไปเลยมาเลยสาเนี่ยพ่อหน้ามาเลยลาไปไปบ้าอะแล้วก็สปูชเชฟยามะสปูชสปูชเชฟลาติเชฟลาสปูชเชฟยามะเนาะโยเมียคลีเสร็จแท้ไปทาบาเลยแต่เลยสาพ้องน่ะมาเลยก็ว่าฟังเสียงไปมาลาไปบาสิบอสสิอะล่ะลาบีบอสทีชั่นโลว่าดาเลยอ่ะบอสทีชั่นโลว่าอะไรမျိုး BKK มาไทมิ้นท์ตาริวิดเตမျိုးทีชั่นเนาะอ๋อสปอร์ตชั่นไทมิ้นท์ตาริมาวิดเตสปอร์ตชั่นဈေးနှုန်းလေးอ่ะจ้ะอပြင်มาဆိုရင်ตองจ่อทีไปရမယ်ပေးဈေးနှုန်းอ่ะอပြင်มาโลว่าละตองจ่อနေရမယ်ဈေးနှုန်းอပြင်มาละตองจ่อไปရမယ်ဟောဒီလိုโอเวอร์สปอร์ตชั่นပေါင်80 90အနေပြီးတော့ပေါင်200ထိအော်တိုဝေးလို့ရတယ်။သူရဲ့ဈေးနှုန်းလေးကကျတော့အပြင်မှာတောင်းကြောင်ပေးရမယ်။ဒီနေ့ညလိုက်ထဲမှာဆိုရင် 5,000 support ဆက်နော် S5 S10 ပါရှင်။ 5,000 မှာတစ်ထည်ကို S5 S10 ပါရှင်။လိုချင်တဲ့မမတွေကတို့လေးကို S5 နဲ့ S10 တွေပါ။ဟုတ်ကဲ့ပါ။ S5 နဲ့ S10 တွေဈေးနှုန်းလေးကဒါလေးက 5,000 ဈေးနှုန်းလေးက 5,000 S5 နဲ့ S10 တွေပါရှင်။မမစာနေမြေလေးကကလေးငားတယ်ရပါတယ်။အမှန်တော့ bot teacher tail from ဒါ S ငားတယ် S10 ပါရှင်။ရောခရကိုကနာထောင်းနဲ့လိုင်းနေမကောင်းဘူး။စုစုခံရ S ငားတယ်။မမစုစုခံလေးက S ငားတယ်ရပါတယ်။အားကြီးမလို့ဒီလိုမျိုးပါနော်။ဒီလိုမျိုးအသားပါနော်အသား။အသားအရန်ကောင်းတယ်မမတို့နော်။အသားအရန်ကောင်းပါတယ်။ဈေးနှုန်းလေးက 5,000 ပါနော်မမတို့ဈေးနှုန်းလေးက 5,000 ပါရှင်။နော်ဈေးနှုန်းလေးက 5,000 လိုချင်တဲ့မားတွေတို့လေးကို S5 နဲ့ S10 တွေပါရှင်။ S10 ရန်လာရယ်နော်ဒီချက်လေးတွေအရဆိုရင် support ချက် support ချက်လေးဆိုတာဆိုရင်မပြည့်နော်။ဝါရောင်လေးနဲ့မမစာနီနီလေးကခလေး9တွေရပါတယ်။ဒီရောင်လေးကသူ့ကိုဆက်ထားတာရန်လာရယ်မြေဝေးလိုက်ရင်လည်းကိုဘောင်းမိဘောင်းမိဒီလိုဘောင်းမိရှိတယ်မှာဆိုရင်ကျွန်တော်ညှက်ထည့်လိုက်ရင်လည်းအရန်ကိုကြည့်လို့ကောင်းတယ်ပေါ့နော်ဒီလိုရှည်လိုက်ရှည်လိုက်ဝင်လည်းလာတယ်ဒီလိုဘောင်းမိလေးထဲကိုထည့်ပြီးဝင်လည်းအရန်ကိုလာပါတယ်။ဒါလေးတော့ဝေးပြမယ်နော်။ပေါင်လေးက तू က80 90 ਆ နေပြီးတော့ပေါင်900ที่โอเวอร์ไซส์โอเคป่ะဈေးနှုန်းလေးကကျတော့ 5,000 S5 S10 ဟုတ်ပါတယ်ဒါလေးဝေးကကျွန်တော်စာချီဝေးလေးကိုကလေးငားတယ်မထည့်ပေးထားပါတယ်လိပ်စာဖုန်းနံပါတ်လေးကောင်းဝါဖက်ရှင်ရဲ့ပေးဒီမှာလာပြီလိုင်းရန်ထိနေတယ်လားဒီမှာပါမမတို့ तू ကဒီလိုလေးလာပါမယ်သူ့ရဲ့ဈေးနှုန်းလေးကတော့ 5,000 ပါเนาะမမကော်လန်လေးနဲ့เนาะဈေးနှုန်းလေးက 5,000 ပါမမတို့လက်ကြစိုက်ပွားအောင်ပါပေါင်900ที่အတားလေးဝေးလို့ရပါမယ်ဒီလိုမျိုးကြီးနော်သူရဲ့ဈေးနှုန်းလေးက 5,000 S5 S10 ပါရှင်။ရောင်လာအထက်ပြင်းတော့ဟုတ်ကဲ့ပါရှင်။အကြောင်းတွေကပယ်ရောင်တရောင်မှမပါဘူး။မပါပါဘူးဗျာနော်။ S5 S10 S5 S10 လုံးချင်းနေမတွေကတို့လေးကို S ပြန်ပြန်ရှင်းပြန်ဖို့လုံးချင်းနေတဲ့လေးတွေက S5 နဲ့ S10 တွေပါရှင်။S5 တယ် S10 တယ်ကြိုက်ရင်ထပ်မပြီးနာမည်ခေါ်ပေးပါနဲ့ကဲ S5 S10 လေးတွေစမှတ်ပေးပါအောင်ရှင်ဒီမှာငွေရကြတော့တလေလူကြီးငားတယ်တဲ့ဟုတ်ကဲ့ရလိုက်ပါတယ်ရပါပါနော်တီပြန်ပြပေးပါနဲ့ဟောကလေးငားတော့များကုန်သွားပြီကရှိသေးလားဆယ်ရောက်ရအောင် Never time ဟုတ်ကဲ့လက်စားလက်စားနော်အေးပြင်ပြပြကဲအဲ့တော့ငားအောင်နဲ့တီချက်လေးလာပြီးတီပြပြပေးစမ်းပါဟုတ်ကဲ့ပါလက်စားရမယ်နော် तू ကကြတော့မမကြီးငားတဲ့ဝယ်တစ်ထည်လက်ဆောင်ပါဆယ်တဲ့ဝယ်နှစ်ထည်လက်ဆောင်ရပါမယ်နော်
งาเนี่ยเวนอตะแท้ละสาวเซเดเวนอนาแท้ละสาวยาบาเบ้เซนงเลียจ่าเรางาดาเซนงเลียงาดาติงาติ30บาชิโอเคบอลงว่าฟีเกเกติชัดบาเออติชัดบอปองว่าเราปอง200ที่ดอมเมละจ่าไซบัวลงว่าสติกาอลันนี่เนี่ยล่ะบอตื้อเซนงเลียงาดางาเดเวตะแท้ละสาวงาเดเวชอบแท้ยามเซเดเว12แท้ยามเซนงเลียงาดาจับบาติงาติ30บาชิยอกจาเลมิงเกลิวิโลยาเดယောက်ျားလေးမိန်းကလေးအကုန်လုံးဝင်လို့ရတယ်တီ9တီ30ပါတဲ့လေတီ9တီ30လို့မှတ်ပေးပါရှင်ဒါလေးကအယောက်အများကြီးများ15ယောက်လောက်ပဲရတာမယ်ဟုတ်ကဲ့ပါအေးမွန်ဆန်က S9 ရယ်ယူမယ်အေးမွန်ဆန်လေးကို S9 ရယ်ပြပေးတာလေဒီတီ9တီ30လေးကလေအယောက်25ယောက်လောက်ပဲရတာ15ယောက်လောက်ပဲရတာဟုတ်ကဲ့ပါ15ယောက်လောက်ပဲရတာမှာ S9 S30 ဟောတီ9တီ30ပါရှင်ဇင်မမဆူဆူခိုင်လေးကတီ9ရလိုက်ပါတယ်လေစာဖုံးနံပါတ်လေးကောင်းကောင်းဖက်ရှင်ရဲ့ပေးလေးမှာတစ်ခါလေးလာပေးပါရှင်မမဆူဆူခိုင်တီ9ရပါတယ်နော်မမဒါလေးကတီ9တီ30ပါကရင်နံပါတ်လေးနဲ့တလေးကနော်မူးဖလုံနော်ရပါတယ်သူကတီ9တီ30တထဲ9000ကျ9000ဝယ်တထဲလက်ဆောင်10000ဝယ်2ထဲလက်ဆောင်ပါရှင်ဟာနဲ့ဒီဖိုက်လေးယူရှင်နေတယ်နော်ရမယ်ရပါတယ်ရှင်ဇင်းလုံးလေးကလိုချင်တဲ့မမရဲ့တို့လေးကိုတီ9တီ30ပဲမှာအတလေးဆိုးလေးကတီ9ရလိုက်ပါတယ်။ညမိုင်းတဲ့စတီကလေးနဲ့တော့တစ်ခါပြဖြစ်ပါလေ။ဇင်းလုံးလေးက9000 9000ဝယ်နဲ့ထဲလက်ဆောင်10000ဝယ်နဲ့ထဲလက်ဆောင်ပါရှင်။တီ9တီ30ပါနော်။မမစတီကလက်လက်လေးနဲ့လာမယ်။အေးခိုင်ကတီ9ရမယ်။မမအေးခိုင်လေးကတီ9ရလိုက်ပါလေရှင်။လက်စာဖုံးနံပါတ်လေးကောဝါဖက်ရှင်ရဲ့ပေးလေးမှာတစ်ခါရေးသွားပေးပါ။ဇင်းလုံးလေးက9000ကျပ်ပါရှင်။တီ9တီ30လို့မှတ်ပေးပါရှင်။တော့ခိုင်စင်ဦးက S9 တွေရမယ်။တော့ခိုင်စင်ဦးလေးက S9 တွေရလိုက်ပါလေ။လက်စာဖုံးနံပါတ်ကောဝါဖက်ရှင်ရဲ့ပေးလေးမှာလာပေးပါရှင်။အကျန်းလာတဲ့ BKK T-shirt လုံးဝစတစ်ကာအလန်းနေနဲ့လာမယ်။သူရဲ့ဇင်းလုံးလေးကကြတော့9000 9000လဲဝင်တစ်ထည်လက်ဆောင်10000လဲဝင်2ထည်လက်ဆောင်ပါရှင်။တီ9တီ30ပါငယ်လေးတို့ရေ။ဇေသူဆိုကခြိထိုး9000ရပါမယ်။ဇေသူဆိုလေးကခြိထိုး9000ရပါတယ်ရှင်။တော်တော်ကိုတီ9000ထည့်ပေးလိုက်ပါမယ်ရှင်။အဆောင်ကလုံးဝမထက်ဘူးနော်မမတို့တိုးလေးပြတဲ့အစင်တိုင်းပဲလာမှာ။တို့လေးပြတဲ့အစင်တိုင်းပဲလာမှာနော်မမတို့တို့ပြပေးတဲ့အစင်တိုင်းပဲလာမယ်သူရဲ့ဇင်းလုံးလေးက9000 9000ဝယ်တစ်ထည်လက်ဆောင်10000ဝယ်2ထည်လက်ဆောင်နောက်ကအဲ့ကြီးရောတဲ့ဟုတ်ကဲ့ပြပေးမယ်အကုန်ပြပေးမယ်နော်မမတို့ဒါလေးလက်စပြက်လာမယ်ဘယ်ညောင်းလောက်ရအောင်လို့ကလေးလေး9000 9000ပဲထည့်ရတော့မယ်တီ9လေးကတစ်ထည်ကို9000တစ်ထည်ကို9000တစ်ထည်ကို9000 9000ဝယ်တစ်ထည်လက်ဆောင်10000ဝယ်2ထည်လက်ဆောင်တီ9တီ30ပါရှင်တီ9တီ30เนาะ9တယ်ဝယ်တစ်ထည်လက်ဆောင်ရမယ်10တယ်ဝယ်2ထည်လက်ဆောင်ရမယ်เนาะဒါလေးက9ယောက်ပဲရတော့မယ်ရှင်တီ9တီ30ပါတဲ့လေးတို့လုံးဝစတိကလန်းလန်းလေးလည်လာမယ်ရှီသားเนาะဇင်းလုံးလေး9000တီ9တီ30လို့မှတ်ပေးပါရှင်ဇင်းလုံးလေးက9000တီ9တီ30ပါဒါလေးကပေါ့ပေါ့ပါပါလေးနဲ့အရန်ကိုဝစ်လို့ကောင်းမယ့် item လေးเนาะဇင်းလုံးလေးက9000ပါရှင်အသားကနင်းစီတဲ့လေးရှီသားပါရှင်အသားလေးကရှိသားပါဇင်းလုံးလေးက9000 9000ဝယ်တစ်ထည်လက်ဆောင်10ထည်ဝယ်2ထည်လက်ဆောင်ရပါမယ်နော်ဒါလေးကြိုက်9000နောက်ကဟာပြမယ်ရှိထိုးပြမယ်ပြည့်ပြည့်ရိုးမင်းကတင်9000ရရမယ်ရိုးမင်းဒါလေးက9000ပါခင်ဗျဒါပေမဲ့လက်ဆောင်တော့မပါဘူးနော်သူကကြတော့ရှိထိုးမယ်ဘီကီကီတီရှပ်ပုံစံမျိုးပဲနော်လုံးဝရှိသားစစ်စစ်အဲ့လိုမျိုးခြိသားစစ်စစ်ပေါ်မှာဟောဒီလိုခြိထိုးလာမယ်ဟောဒီလိုခြိထိုးမမတို့အပြင်မှာဝင်မမတို့ဟောဒီလိုမျိုးခြိထိုးလေတထောင်ကျော်ပေးပြီးမှရမယ်နော်တထောင်ကျော်ဈေးနှုန်းကလောကတထောင်ကျော်ပေးပြီးမှရမယ်လက်ကျစိုက်ပွားကြီးကိုမှဈေးနှုန်းလေးကဒီနေ့ညလိုက်ထဲမှာ9000နဲ့လေယူ9000 10000ယူလို့ရပါတယ်ခြိထိုး9ခြိထိုး10ပါရှင်နော်မမတို့ခြိထိုး9ခြိထိုး10လက်ကျစိုက်ပွားဆိုမှလောကလက်ကျစိုက်ပွားကြီးပါဒါလေးကကြိုက်နစ်တက်တယ်ဆိုရင်ရှီထိုး900အဆောင်လေးပြမယ်ပေါင်200ထိအေးဆေးဆေးဝတ်လို့ရမယ်ရှီထိုး900ရှီထိုး100ပါရှင်နော်အဲ့လိုမျိုးဂုတ်တစိတ်ကတ်တွဲတန်းလန်းနဲ့လာပါမယ်ဒါလေးတွေကြိုက်တဲ့မမရတို့လေးကိုရှီထိုး900ရှီထိုး100ပါနော်ဒါလေးကအုပ်ထားတဲ့ပစ္စည်းရအောင်လို့နော်နောက်လိုက်တွေကြည့်ပြောလို့မရဘူးနော်ဒီနေ့ညလိုက်ထမှာရအောင်လို့နော်လုံးဝ900ကျက်သေးပါရှီထိုး9ရှီထိုး100မမဇင်မာအေးကရှီထိုး900ရပါတယ်လိပ်စာဖုန်းနံပါတ်ကိုတော့ comment မှာ caption မှာ link ချထားတယ်ကောင်းကောင်းရဲ့ပေးမှာလာပြီဒီမှာကြည့်ပါအောင်ဒီမှာကြည့်ပါအောင်ရှီသားဟိုမှာလုံးဝရှီထိုးเนาะအပြင်မှာဆိုရင်ဈေးနှုန်းကလုံးဝ1000ကျော်နေလိမ့်မယ်မမတို့เนาะဒီနေ့ညလက်ကျစိုက်ပွားယူမှာဈေးနှုန်းလေး900နည်းနည်းပေးထားတယ်ရှီထိုး900ရှီထိုး100ပါရှင်တော့ခိုင်စင်ဦးကရှီထိုး900
ท้อไข่เซียวแต่เลี้ยชีทงงานเลยจ้าไปเลยก็ว่าจะไปมาเลยซาพงในคาเลยลาไปบ้านจีบ่าวจีจ้าบ่าวตีเอาละเนาะอารมณ์อยู่ชีทงลงว่าจิ้นเลยเนี่ยพูดไปทางเนาะอาตาสิลงว่ามาเราย่าไรจานเนี่ยตีชีตาลงว่าชีตาออกมาชีทงเซนงเลี้ยงงานเราไหมโลจินเนี่ยส่วนใหญ่เลี้ยงชีทงงานชีทงแต่เสร็จจีบ่าวเซลินเนลินท้องอ่ะชีทงงานเลยเตเตเตลิกาชีทงงาเดย้ายไล่ป่าเดที่มาจีบ่าวเนาะเซนงเลียงาเราเจอะเปียมาสวยมาเราตองจ่อลงวะตะเกโกตองจ่อแมะละจะไสปั่วสวยเดวะตองจ่อเวละจะไสปั่วสวยเดตองจ่อเวเซนงเลียทีนี้ญามางาเราชีทงงาชีทง30ที่มาจีชีทงงาเดชีทง30เดบ่าเนาะอําเล่พี่ออกตะกาโบเลียตีงามาม่าเยเลยซาพ้องนำมากังวันเยไปมาลาไปดีมาจิเนาะเซนงเลียงาดองจะปะชีโทงาชีโทจะเสียเปียบเปียบเนาะไอช่างเลยน่าจะเข้าเปียบเปียบไปบ้างไหมเนาะนอมูเนี่ยนำเลียชีโทงาเลยยังโอเคมาม่านอมูเนี่ยนำเลียเลยจ้าเลยไม่เกลี้ยสันเนี่ยไอช่างเลยจีเบ้เนาะไม่เกลี้ยสันจ้าเลยวิลุยาเลยลูกตาเจ้าท่าละไม่เกลี้ยลงอ่ะเอ็นน่ะ beautiful มาจิเซนงเลี้ยงงาล่ะละจะไส้ปั่วสุดโตเลยเว็บจ่าเลยตรงนั้นเนาะเอามาเลยเว็บจ่าชูยะไปว่ามาสุดเนาะละจ่าเลยเว็บจ่าทำมาเมงกิลิสันเนี่ยอย่างเนาะเมงกิลิสันเนี่ยสั่งเลยเว็บจ่าไปมั้ยตัวเยเซนงเลี้ยงจะเรางาเราจะป่ะเนาะแต่งไงลิเซนงเลี้ยงงาเราชีโทมาชีตาป่ะเนาะโอเคป่ะตัวเยเซนงเลี้ยงงาเราละจะไส้ปั่วปอง200ที่เอซิซิลิตรงมั้ยซวยดาวมาชีทูอะมิจิวาวาอาวาชีทูงาเลยจ้ะอะตะเลวาวาอาวาชีทูงาเลยหาดิมาจิละเมกะตะเซียชีทูงาเลยเมกะตะเซียเลยอ่ะชีทูตะไงเจินนี่โหเล่ส่งเวไปมั้ยสวยนะมาอะยันโหตึนเตเลยหาดิโหลเมียวซวยดาหอบป่ะเลยหาดิมาจิละปอง200ที่โหเลยกะบีวิโลยามะเซนงเลียงาดาหาดิโหลเมียวชีทูอีเนี่ยเนาะอะยันก่อโลยามะอะติมาสวยตองจ่องมาเปียวซุลาย้ายเนาะเซนงว่างาดาจ้ะเซนงเลี้ยงงาเราชีโทงาเดชีโทเสร็จเลยลูกแม่บีชีโทงาเดชีโทเสร็จเลยแมงกลิสันเนี่ยอย่างนี้จีบไว้จีละงาเราชีโทงาเดชีโทเสร็จโมเดลี่อะชีโทงาเดโมเดลี่อะชีโทงาเดย้ายไล่ไปเลยอันนี้ลูกมีชีจักกะลิจิ้นเล่นอย่างโพไปได้เนาะเซนงเลี้ยงงาเราชีโทงาเดชีโทเสร็จเลยมาจีบ่าวมาจีบ่าวอะจันละอะจันก่ออะจันนี่ละเนาะมาที่นับอย่างนี้แมงกลิ้งมันสั่นแน่อย่างแกเบยอย่างสิทีแหละเตียงละเนาะย่าเอาน่ะลูกที่ไอ้ตันอู้ท่าได้ไอ้ตันเนาะมาตะคาแล้วเปล่ามั้ยเนาะอู้ท่าได้ไอ้ตันเนาะมามาตะคว้าอย่างนี้เนาะลงว่าอะต้าที่อนี้แกแล้วปะไปบาเลยเนาะอะต้าก็มะม่าโกอนี้แกแล้วปะไปบาเลยเนาะมะม่าโกอะต้าเล็กก็อนี้แกแล้วปะไปเยซีนงเล็กอ่ะ5000เจ็ดเนาะฉีทง5ได้ฉีทง10ได้ไดอ่ะดีมะม่าสิมาตะแกโกတဲ့တဲ့အချီထုံးငားရတယ်။အတဲလေးတင်းတင်းရရှီထုံးငားရရတယ်။ကောင်းဝဖက်ရှင်ပေးမှာ။ပန်းကလေးရလည်းရှီထုံးငားရရပါတယ်။လိပ်စာဖုန်းနံပါတ်ကောင်းဝရပေးမှာလာပေးပါ။ဒါတကယ်ကိုဥထားတဲ့ပစ္စည်းနော်။မမတို့ဈေးနှုန်း5000ကျပ်ထဲနော်။ရှီထုံးငားရှီထုံး30မမတို့ဒီလိုက်မှာရအောင်လူ။တို့လေးဈေးတက်ခါဈေးကြတာမပြောတော့ဘူး။မမတို့ရအောင်လူပဲပြောမယ်။နော်။ဈေးနှုန်းလေးကမြန်မာငွေအပြင်မှာဆိုတောင်းကြောင်မယ်။တကယ်ကိုတောင်းကြောင်မယ်။ဒီနေ့ညခင်မမဆွေရရှီထုံးငားရတယ်။ခင်မမဆွေလေးရရှီထုံးငားရရပါတယ်ရှင်။ဒီမှာခင်မမဆွေလေးကစိုက်ကပါစိုက်လဲဆိုတော့ပေါင်80 90တိုးဆိုရင်ပေါင်120ဝင်လာရောက်ကန်ကြလိုက်ပေါင်80 90နဲ့ပေါင်200 over size ဟောဒီမှာကြည့်လိုက်နော်အရှူပါစီခြိုးလာတယ်အရှူလေးကလည်းခြိုးဟောဒီမှာကြည့်လိုက်မှခြိုးမှာဟောဒီလိုဆွဲတာအစမ်းမိုက်တော့ပြင်ဆွဲလိုက်ရင်လည်းမကျဲသွားဘူးပြန်ကတ်သွားရောတွေ့လားဒီလိုမျိုးလက်ကျစိုက်กว่าဆိုတာမမလို့ဒါမျိုးဘောင်းမီတိုလေးတော့ထဲ့ဝင်မလားဒီမှာကြည့်ဘောင်းမီတိုလေးတော့ထဲ့ဝင်မလားအဲ့လိုမျိုးတော့မိုက်နေမှာနော်ချီထိုးငားတယ်ချီထိုးဆက်တယ်ဈေးနှုန်းလေးက5000မမီလာချီထိုးငားတယ်မမမီလာချီထိုးငားတယ်ရပါတယ်မမမီလာချီထိုးငားတယ်အဲ့တော့အကြောင်းလေးပြန်ပြမယ်သူရဲ့ချီထိုးချက်ကဒီလိုမြွတ်လာမယ်အပားတွေကိုအနီးကပ်ပြပေးမယ်နော်ဈေးနှုန်းလေးက5000ချက်ပါရော့ဟုတ်ကဲ့ပါဈေးနှုန်းလေးက5000ချက်အကြောင်းလေးဒီလုံးဝမိန်ကလေးဆက်ဆန်နေကြွယ်လာမယ်နော်ချီထိုးငားချီထိုး30အပြင်မှာတောင်းကြောင်မပြောက်ဆိုမာရီတို့ကြိုက်တယ်လို့ပြောအပြင်မှာတောင်းကြောင်ဟာရီလိုလက်ကြဆိုင်ပွားကိုတောင်းကြောင်မပေးရအောင်ဆိုတိုးကိုကြိုက်တယ်လို့လာပြောအသားဒီအနီးကက်လည်းပြပေးရနော်အသားကိုအနီးကက်ပြပေးတယ်ဈေးနှုန်းလေးက5000ကျပ်ရှီထိုး5000ရှီထိုး10000ဒီနေ့ညမှာပဲရအောင်လို့ပြောချင်တယ်နော်
ก็ว่าแฟชั่นมาทาเลยอู้ท่าจ๋าพี่เนาะดิมาจิเนาะดอนุนุยตะเลียฉีโทง้าได้ยาบาเลยไล่สาพ้องนำมากาวะไอ้เปลี่มาตะคาเลยลาไปเนาะมารออตาเลียโจจิบาเซนงเลีย5000แจกฉีโทง้าฉีโทตะเซบาเนาะมามารอฉีโทง้าได้ฉีโทเซเลยเนาะตะหยองละปอง200ที่กะบีวีโลเปียวเลยยาเนาะดิมาmessenger เลียโตเลียโอดีไลน์เลียปิมา reply เลียเปลี่ยนมั้ยเนาะจตอเลียแกฉีโทง้าฉีโทเซเลยเนาะซอนี่เนี่ยฉีโทง้าซอนนี่นี่เลียฉีโทง้าได้ยาบาเลยရှင်ไลซาโฟนนัมเบอร์เลียโอတော့ก้าวแย่ไปเลียมาตะคาเลียเลียตั๋วไปเลียฉีโทง้าได้มะมาเล่ๆฉีโทง้าได้ยาไล่ไปเลยไลซาโฟนนัมเบอร์ก้าวแย่ไปเลียมาช่วยมาเล่ๆเปลี่ยนได้ไปตะคาเลียตั๋วไปบาရှင်อะတော့ลาไปอะกုံละเหรอဟုတ်ပြီမှာอะกုံละโอโซปะสะละยะเยซะซะကိုละลาไปနောက်တစ်ဆင်လာပြီနောက်တစ်ဆင်ချီထုံးငားတယ်တဲ့မတင်ရချီထုံးငားတယ်မမတင်ချီထုံးငားတယ်ရပါတယ်လိပ်စာဖုန်းနံပါတ်ကဝက်ရဲ့ပေးလေးမှာတခါလေးလာပေးပါနော်မကြည့်ဒါကြောစပ်တာလင်းအဲဘိုက်တွေလည်းပူကုန်အစောဘိုက်တော့ရှက်နေတာထမင်းစားလိုက်တာပူဝါဇင်တူတီရချီထုံးငားရဇင်တူတီလေးရလည်းချီထုံးငားတယ်ရပါတယ်လိပ်စာဖုံးနံပါတ်လေးရန်ကုန်မြို့ကနေရောင်းနေရပါတော့လိပ်စာဖုံးနံပါတ်လေးကကဝက်ရဲ့ပေးလေးမှာလာပေးပါတော့ဒီမှာကြည့်ဒါကတော့စပုတ်ရှက်ပေါ့နော်တလေလုံးဝခိုင်းမင်းသားတွေဝတ်တဲ့စပုတ်ရှက်ကော်လန်ဆွေစင်နုကချီကုန်းကားတယ်ဆွေစင်နုနော်စတီဗင်နုလေးကလည်းရှီထုံးကားတယ်ရပါတယ်နော်တလေဒီမှာတို့ပြပေးမယ်သူကကြတော့ခိုင်းမင်းသားတွေဝတ်တဲ့စပုတ်ရှက်လုံးဝခိုင်းမင်းသားတွေခေါ်တဲ့စပုတ်ရှက်ไทมินาช่อๆเลยဆိုရင်လေသူတို့အဲ့လိုမျိုးဒီလိုဥစ္စာလေးဝတ်တာများရယ်ပေါ့เนาะအထူးသဖြင့်အဲ့လိုမျိုးကော်လန်နဲ့လာမယ်ဒီလိုမျိုးကော်လန်နဲ့လာမယ်ไทมินาတွေပဲဝတ်တဲ့စပုတ်ရှက်လောကလက်မောင်းကြီးကြီးဗလာတောင်းတောင်းနဲ့ကိုကြီးရဝတ်မယ်ဆိုရင်အရန်ကိုခမ်းနာမယ်ဂျင်အောင်ကြီးကြီးဗလာတောင်းတောင်းကိုကြီးရဆိုရင်ဘောင်းပြီးရှေ့လေးနဲ့ဆိုရင်အရန်ကိုလှမယ်နေဖုံးကခြိုးငါးတယ်နေဖုံးလေးကခြိုးငါးသူရဲ့ဇိန်းနှုံလေးကအပြင်မှာတသောင်းခွဲကြော်လိုက်မယ်လုံးဝအသားကြီးရှယ်ကော်လန်လေးနဲ့ကြဲစည်းနှလုံးလေးနဲ့အပြင်မှာလုံးဝဇိန်းနှုံကတသောင်းကြော်မယ်မမလို့အပြင်မှာတသောင်းကြော်မယ် icon ကိုဒီနေ့ညလိုက်ထဲမှာတိုးလေးလိုက်ထဲမှာဟာရီလိုကြဲစည်းနှလုံးနဲ့လုံးဝခိုင်းမင်းသားချောလေးဝတ်တဲ့ဟာရီလိုမျိုးဟာရီလိုမျိုးsupport shot ကိုဒီနေ့ညရဲ့လိုက်ထဲမှာ9000နည်းနည်းယူပါတစ်ထဲကို9000 9တဲ့10တဲ့ယူပေးဒါလေးကြိုင်တိုးလေးကို sငါ S 30အဆောင်လေးပြောင်ပေါင်200ထိတော်ပါမယ် S 50 S 30ဒီမှာကြည့်ကော်လန်လေးတည်တလို့လာမယ်နော်ကော်လန်လေးတည်ဟောရီလို့လာမယ်တထဲကိုမြန်မာငွေ9000ဒီ item နဲ့ကတကယ်ကိုအုပ်ထားတဲ့ပစ္စည်းလေးတွေဒီမှာကြည့်မြန်မာငွေ9000နည်းနဲ့ယူပါ S 5 S 30ပါရှင် S 5 S 30အဆောင်လေးပြောင် S 5 S 30ကိုရင်ယောက်ျားကိုဝယ်ပေးမယ်ဆိုရင်လဲပွဲတုံးမယ်နော်ဘောင်းမီရှေလေးနဲ့တွဲဝေးS 50ဂုတ်တစိတ်ပါမယ်ကတ်တွဲတလန်းနေပါမယ်ဒီလိုမျိုးရှီထိုးမှာဟောရှီထိုးတောင်ရောက်သွားဟောဒီလိုမျိုးအသားကိုလည်းအနီးကပ်ပြပေးရပေါင်200ထိတော်ပါတယ် S 50ဒေါ်ခိုင်စင်ဦးလေးက S 50တယ်ရလိုက်ပါတယ်ဒီမှာနော်ပေါင်200ထိတော်ပါမယ်ဈေးနှုန်းလေးက9000က90 10တယ်ယူလို့ရပါတယ် S 50 ဒီမှာကြည့်ပါအောင်လှလိုက်ရှူတယ် S 5 S 10လေးပါထည့်မှတ်ပေးငားတဲ့သမားက S 5 10တဲ့သမားက S 10ဂုတ်တစိမ့်နဲ့ကတ်တွဲတလန်းနဲ့တခါလာမယ်ကြဲသေးနှလုံးလုံးဝထိုင်းမင်းသားလေးတွေဝတ်တဲ့ item ထိုင်းမင်းသားလေးတွေဝတ်တဲ့ item မှာ S 5တဲ့ S 10တဲ့ပါရှင် S 5 S 10ဈေးနှုန်းလေးက9000အသားလေးကရှီသားเนาะအဲ့လိုမျိုးเนาะအသက်လေးတခြားပြပေးတယ်เนาะသူ့ရဲ့ဈေးနှုန်းလေးက9000ကျပ်ပါလို့ဒီနေ့ကုမမတွေကတို့လေးကို S 5 S 30ဒီမှာရှီထိုးမရတော့ဘူးလားမမရသေးတယ်မက်ဆန်ဂျာကိုသွားလိုက်ပါနော်မက်ဆန်ဂျာကိုသွားရှီထိုးလည်းရသေးတယ်မကြည့်လုံးဝအဲ့လိုမျိုးကော်လန်လေးနဲ့ကြဲသေးနှလုံးနဲ့ခေါ်လို့ရတယ်ကွာဈေးနှုန်းလေးက9000ကျပ်လို့ဒီနေ့ကိုကြီးတွေလို့ဒီနေ့မကြီးတွေကတို့လေးကိုချီတယ်များတော့လားတဲ့ဒေါက်ခိုင်စင်ဦးလေးချီတယ်လေးရသေးပါခင်ဗျာနော်ဝေးစီးပြရင်ငားတယ်ယူမယ်နေဟာနေပြငုံကြည့်လိုက်ငားဟာနေနေဟာနေမတိတ်မရိမ့်ပဲနော်ချီထုံးငားတယ်ယူရဟုတ်ကဲ့ပါစမင်းထုံးစရကိုကိုဟာကိုပြန်ငုံကြည့်လိုက်နော်ပြောလိုက်ရှင်တော့ထိုင်းနိုင်ငံပို့ဝေးလာဆိုထိုင်းနိုင်ငံတော့ပို့တယ်အင်ဂျင်နဲ့ဆိုင်တယ်ပို့တယ်နော်ကာကွန်နဲ့ပို့ပေးတယ်ခင်ဗျာနော်ကိုခန့်လေးက S5 တယ်ကိုခန့်လေးက S5 ရပါတယ်နော်
โอเคป่ะกูๆคั่นแล้ว S5 ได้ย่ะบาเลยกูๆคั่นกูยี่ S5 ได้ย่ะบาเลยเออแล้วรอบต่อสินอ่ะคลีเปลี่ยนๆมั้ยคุณลิงโพตากုံไว้มั้ยเล่นสั่งกုံไว้คลีเปลี่ยนไล่ต่อมั้ยคลีคลีคลีอะไรเปลี่ยนมาแกลาวีรอบต่อสินคลีสินเลยลูจีเล่เปลี่ยนคลีเล่ป่ะเนาะลูจีพี่รอคลีป่ะเนาะลูจีพี่รอคลีป่ะเนาะหมอเฮ้เนี่ยทําเมซ่าป่ะล่ะไม่ย้ายเนาะဟုတ်တယ်มายังซ่าก้าวน่ะแกกะเล้ลาพี่กะเล้ก็ตะเล้กะเล้ลีลูกะเล้สို့ไปมั้ยตัวแมงกะเล้โหแมงกะเล้ทีเชิ้ตอวาคลอตต่อเนี่ยไตไปแล้วชุบไปท่าเนาะครับคลอตต่อนี่เนี่ยไตไปแล้วชุบไปท่าวีตาเล้แม่เปลี่ยนหมดเข้าป่ะตัวแมงกะเล้คลอตต่อนี่เนี่ยเว้ยอโปปอกนี่ที่วีลุยามั้ยเนาะตะเล้ไม้ซีนงเลยอ่ะเสร็จเปี่ยวอยู่มั้ยส่วนลงว่าญะลงปิ้วว่ามั้ยซีนี้เสร็จเปี่ยวอยู่มั้ยส่วนญะลงปิ้วว่ามั้ยซีนี้4นิดก็นี่ปิ๊ยอดาเล้อ่ะ10นาทีอยู่4นาทีก็นี่พี่รอ4นาทีก็นี่พี่รอ10นาทีตะมี้ที่อยู่รู้ยะบาได้ရှင်4นาทีก็นี่พี่รอ10นาที4นาทีก็นี่พี่รอ10นาทีตะมี้ที่อยู่รู้ยะบาได้ရှင်เนาะเดี๋ยวมาจิไล่4นาทีก็นี่พี่รอ10นาทีตะมี้ที่อยู่รู้ยะบาได้ရှင်เดี๋ยวมาบ่เนาะ4นาทีก็นี่พี่รอ10นาทีอยู่รู้ยะมั้ย10เทပြည့်အောင်อยู่มั้ยဆိုရင်ဈေးနှုန်းက2000နဲ့မှ800ပါငါးရဲ့သမားတထဲကို3000ပါရှင့်ဒီလိုမျိုးလေးလာမယ်ခလေးငါခလေး10ပါခလေးငါခလေး10ပါခလေးငါခလေး10ဈေးနှုန်းက10တဲ့ပြည့်အောင်ယူမယ်ဆိုရင်2000နဲ့မှ800ပါငါးတဲ့ယူမယ်အသေးလေးတွေက3000ကျပ်ပါရှင့်ဟုတ်ဈေးနှုန်းလေးကအစမ်းမိုက်ပါတယ်ဈေးနှုန်းကျစမ်းမိုက်ရတမီဒီလိုမျိုးလေးလာမယ်အဖုံကြီးပြေးထားတယ်မဟုတ်လားလိုင်းရထည့်ခလေးငါခလေး10ပါခလေးငါခလေး10အကြောင်းလေးတွေစပြမယ်လိုချင်နေမမရရတို့လေးကိုစမှတ်လို့ရပြီ50 20ယူပါလဲမသိဘူးရတယ်နော်50 20လဲ50 20ယူပါပြောရမယ်ဒါလေးကခလေးငါခလေး10လို့စမှတ်လို့ရပါပြီမမတို့လက်သွတ်မှတ်ရတော့မယ်ဒီညအများကြီးပြန်တော့ဒါလေးစကွေရှော့လေးနဲ့ကဝါရဲ့ပေးမှာသွားပြီအစောနာနဲ့တူတူပါပဲเนาะကိုယ့်ရဲ့အသေးငယ်လေးများဒါနောက်ဝင်လာတဲ့အသေးလေးကိုပြန်ပြပေးနေရပါကလေးငားတယ်ကလေး10တယ်ပါရှင့်ဈေးနှုန်းလေးက2800 10တယ်ပြည့်အောင်ယူမှာ2800ပါငားတယ်သမားက3000ပါအသေးလေးကလေးငားတယ်ကလေး10တယ်ပါရှင့်ဈေးနှုန်းလေး2800ကလေးငားတယ်ကလေး10တယ်ငားတယ်သမားက3000ပေးရမယ်10တယ်ပြည့်အောင်ယူမယ်ဆိုရင် 2800 အရောင်လေးတွေဒီလုံးဝမိုက်နေရော10တယ်ပြည့်အောင်ယူမမ 2800 ပဲနောက်ကအကြာလေးပြပေးပါတဲ့ဟုတ်ကဲ့ပြပေးမယ်မမဟုတ်ကဲ့ပြပေးမယ်နော်ရှင်းတော့လေးစူးစူပေါင်း10တယ်ယူမယ်ရှင်းနဲ့ဟုတ်ကဲ့မမရေ Messenger လေးကိုသွားပေးပါနော် Line ကလေး10လေးရမယ်နော်ဟုတ်မမတဲစူပေါင်းလေးကကလေး10တယ်ရပါတယ်ဒီမှာစေးနှုံးလေး9000အောင်ပါဦး2800ပါ10တယ်ပြည့်အောင်ယူမယ်ဆိုရင်တလေ2800 10တယ်တရွယ်လုံးမှဒီမှာတိုးဝိပြထားအတွက်နော်10တယ်တရွယ်လုံးမှ2000နဲ့မှ8000ကျပ်ပဲဖြူစင်ထက်ကကလေး10တယ်ရမယ်ဖြူစင်ထက်လေးကကလေး10တယ်ရပါတယ်ဖြူစင်ထက်လေးကလည်းကလေး10တယ်ရရဲ့တိုးဝိထားတဲ့ပုံစံလေးနော်တိုးဝိထားတဲ့ပုံစံလေးဒါလေးကနောင်းနေခဏရောင်းနေဟုတ်ကဲ့ပါအချူကလည်း10တယ်ရပါတယ်တဲ့လေးနော်သူကခလေးနော်ခလေးငားတယ်နွယ်နီလေးကဟုတ်ပါတယ်ဗျာမမနွယ်နီလေးကိုခလေးငားတယ် SS ရိုက်ရသေးလား CB မှာဟုတ်ကဲ့ရိုက်သွားရင်တော့ပို့ပြီ1 2 3ဈေးနှုန်းလေးက10တယ်ပြည့်အောင်ယူမယ်ဆိုရင်2000နဲ့မှ800ပါ800ပါခင်ဗျာနော်ဆူဆူကခလေးငားတယ်ရပါတယ်မားလို့ရေနော်နော်ဒီလေးကဆိုအရန်လာတယ်ဗျာမကြည့်ဥမအရန်လာအရန်ကောနွယ်နီလေးကခလေးငားမမနွယ်နီလေးကကလေးငားတယ်ရပါတယ်။ဟုတ်ပါပါရမ်းလာပါတယ်နော်ပါတယ်နော်။ဈေးနှုန်းလေးက10တယ်ပြည့်အောင်ယူမယ်ဆိုရင်2000နဲ့မှ800ပါနော်မမ။ဟာဖနောက်လေးညောင်းနေလို့ပါနော်။10တယ်ပြည့်အောင်ယူမယ်ဆိုရင်2000နဲ့မှ800နဲ့နေပါတယ်။ငားတဲ့သမားကတော့တစ်ထည်ကို9000ကျသွားမယ်နော်မမတို့။ဒါလေးကြရင်ကလေးငားကလေး10ပါ။ဟုတ်ပါတယ်မမတို့နော်။10တဲ့သမားက2000 8000ပဲကျမယ်။နော်လိုချင်တဲ့မမတွေတို့လေးကိုကလေးငားကလေး10ပါရှင်။ပေးပါဗျာနော်။နော်။အစ်မတရားကျောင်းမှာဒါကလေး10ရှင်မာတရားကြောမှာဒါအသေးလေးရကြတော့ကလေး10တယ်ရပါတယ်ဟုတ်ပါဘူး
กลิ้ง50ลูก20ก็เสียอยู่บาเลยกลิ้ง50ลูกเออโตลิยะยันละเนี่ยตะเลเจซิดมาเฮ้ฮู้ล่ะโอ้ฮู้ล่ะนั่นน่ะกะเล้งาคะเล้30ซีจีไปบ่าวชินน่ะโอเคมะม่าเยจีไปบ่าวมั้ยดิมาว่ะคะเล้งาคะเล้30เลยบ่าวชินมัดไปบ่าวชินโลจินเนาะมะม่าโดดิมาจีบ่าวลงว่ามิกกี้เมาส์เลยเนี่ยอะยังโปรเฟสชั่นแนลอะยังโปรเฟสชั่นแนลซันซันเลยดิมาจีบ่าวเนาะดาเล้จ่ายโตลี้โคคะเล้งาเดคะเล้30เดบ่ามะม่าโดอะยังละโปรเฟสชั่นแนลซันซันดอง4นิดก็ณีภิ้ว10นิด9นิด10นิดที่ดอบ่ามั้ยဈေးနှုန်းလေးကဒါလေးက30ပြည့်အောင်ယူမယ်ဆိုရင်30ပြည့်အောင်ယူမယ်ဆိုရင်ဈေးနှုန်းလေးကကြတော့2800ဟမ်2000နဲ့မှ800စူဇူက S5 ပါမမစူဇူက S5 ရရမယ်မရတဲ့တမားလေးကတော့တို့လေးတို့ဒါလေးက3000ကျမယ်နော်ဟုတ်ပါတယ်ကြားဝတ်လေးတွေပါတယ်ကျတယ်တမားလေးဆိုကျွန်တော် 2800 နဲ့ပြေးပါတယ်ခင်ဗျာနော်ကလေးဝတ်လေးတွေကပြန်လိုချင်တယ်ဆိုရင်တို့တို့စကွင်ရှော့လေးရိုက်ပြီးတော့ဟုတ်ကဲ့ပါကောင်းဝမ်ဖက်ရှင်ရဲ့ပေးလေးမှလာပေးပါဈေးနှုန်းလေးကကျတော့2000နဲ့မှ800 30ပြည့်အောင်ယူရင်ပါနော်မမတို့ကဲအဲ့ဆိုရင်ဒါလေးမှတ်ပေးပါရှင်စကွင်ရှော့လေးနဲ့သွားပြီးနောက်ကအစင်းလေးပြန်ပြအေးနော်ဟောအေးအာနောက်အစင်းပြန်ပြမယ်တဲ့ငယ်လေးတို့ဆင်းလေးက5000ကျပ်ပါခင်ဗျာနော်อืมအပြင်မှာဆိုရင်လောဝတကယ်ကိုတောင်းကြော်ပေးရမယ် item ပါအပြင်မှာဆိုရင်တထောင်းကြော်ပေးရမယ် item ကြီးပါမမတို့เนาะပေါင်200ထိအตาလေးဝင်လို့ရမယ်မမတို့ပေါင်လေးကကျတော့ပေါင် 80 90 ရာနေပြီးတော့ပေါင် 200 ထိဝင်လို့ရပါမယ်ပေါင် 80 90 ရာနေပေါင် 200 ထိဝင်လို့ရမယ်အပြင်မှာဟောဒီလိုမျိုးဘီကေကေဟိုဘယ်လိုပြောစပုတ်ရှက်ပေါ့เนาะအဲ့လိုဟာကြီးကိုအပြင်မှာဆိုရင်လောဝတောင်းကြော်နဲ့ပေးရမယ်ဒီနေ့ညရဲ့ like ထဲမှာ9000နည်းနည်းอยู่နောက်ကအစင်းလေးတွေမင်းနေတဲ့တယ်လေးတွေ9000မှာဒါလေးကြာရင်တို့လေးကို S5 S10 ပါအကြောင်းလေးပြပေးပါမယ်ပေါင် 200 ထိတော်ပါမယ် S5 S10 ပါရှင်စကွင်ရှော့ရိုက်ပြီးတော့လဲကောင်းဝဖက်ရှင်ရဲ့ပေးမှလာလို့ရပါတယ်ရှင်ဒီမှာပါဈေးနှုန်းလေးက S5 S10 လို့မှတ်ပေးပါရှင်เนาะဈေးနှုန်းလေးက9000ဒီလိုမျိုး column နဲ့လာမယ် S5 S10 ပါလှလိုက်တာလှလိုက်တာဒါလေးใจเนตะเนะตะเลดิอ่ะ S5 S10 อะต้าก็ลงว่าฉีตาบ่เนาะตะเลดิอะหยองเลดิแหละละปิสิเลดิแหละตะเกก้าวเนอะซิงกาเด้ละกาอะซิงกาฮะละซีมะฮูตะเลดิละจะไซบัวบ่เนาะตัวละละตุนนี่บ่เนาะดาลีอ่ะละตุนนี่บ่ละจะไซบัวบ่ซินงเลียะ9000แจบบ่ดาลีจ่ายตุนเลกู S5 S10ကလေး50 10အစုံဘယ်လိုလဲ50မစင်ကြအောင်သွားပြီးတော့တယ်တို့လေးကလည်းတိတ်မသိတော့ဘာကြီးပြောရလဲဒီမှာရန်နိုင်လေးက S ဟို S10 ရန်နိုင်လေးလေးကို S10 တို့လေးထည့်ပေးလိုက်ပါရနော်ရန်နိုင်လေးလေးက S10 ရပါတယ်ကောင်းဝဖက်ရှင်ရေးပေးမှာလိပ်စာဖုံးလေးလာပေးပါနော်ကိုကြီးရန်နိုင်လေးလေးလည်းရပါတယ်ဒီမှာပါကောင်းဝဖက်ရှင်ရေးပေးမှာလိပ်စာဖုံးလေးလာပေးပါရှင်။ဟိုဟာလေးရှိသေးလား။တင်းတင်းကကလေး90ရလိုက်တယ်။အတဲလေးတင်းတင်းကကလေး90ရပါတယ်။ငါလက်ဆောင်ပါလေဟာကုန်သွားပြီလား။ကြာသေး။ဒီနေ့ရောက်ရအောင်။ဆယ်ရောက်ဆယ်ရောက်ထပ်ပေးလိုက်မယ်နော်ပေးလိုက်။ပေးအောင်။ကဲအဲ့တော့နောက်ထပ်ဟိုဟာလေးပြပေးအောင်မယ်လက်ဆောင်ပါတဲ့ဟာလေး။ तू ကကြတော့တဲ့လေးငါတဲ့ယူလို့ရှိရင်တစ်ဆယ်တစ်ထည်လက်ဆောင်ငါတဲ့ဝယ်မဲမမတွေဟာတို့လေးတို့တစ်ထည်လက်ဆောင်ရပါမယ်လိုင်းရအောင်လေးပြောင်းနေတယ်လားအရှင်မနေမှာဘူးမမယူတူပန်တတိအာမင်းပြက်နေလို့ချပလိုက်ရအဲ့လိုမျိုးနေပို့ပေးပါလေရန်ကုန်မှာလေးနေပြီးတော့ဆိုရင်အယောင်ဝယ်ချပါအဲ့တော့ဒါလေးကကြတော့ငါတဲ့ဝယ်ရင်တစ်ထည်လက်ဆောင်ဆယ်တဲ့ဝယ်ရင်နှစ်ထည်လက်ဆောင်ပါအဲ့လိုစတေကအလိုင်းနဲ့လာမဲ့ BKK တီရှပ်ပါရှင်ဈေးနှုန်းလေးက9000ကျပ်ပါလိုချင်တဲ့မမတွေတို့လေးကိုတီ9တီ30လို့မှတ်ပေးပါ9တဲ့သမားကတီ9 10တဲ့သမားကတီ30စက်ခွင်းဆော်လေးနဲ့လာပေးပါ9တဲ့ဝယ်ရင်တစ်ထည်လက်ဆောင်10တဲ့ဝယ်ရင်2ထည်လက်ဆောင်နဲ့ရပါမယ်ဒီမှာလုံးဝစတေကအလန်းနဲ့ဂုတ်တဆိုင်နဲ့ကတ်တွဲတလန်းနဲ့ BKK တီရှပ်ပါဈေးနှုန်းလေး9000တီ9တီ30အဆောင်လေးစပြမယ်ပေါင် 200 ထိဝင်လို့ရမယ် over site ပါเนาะမမတို့ဈေးနှုန်းလေး9000တီ9တီ30ဒီမှာပါတီ9တီ30 9တဲ့ဝင်တစ်ထည်လက်ဆောင်ပါဒါလေးက10ရောက်ပဲရမယ်မမတို့10ရောက်ပဲရပါမယ်ရှင်10ရောက်ပဲရပါမယ်တီ9တီ30လို့မှတ်ပေးပါအတငယ်လေးကတီ9
งาตีเดเซลมาเบฮอลลูสติกาอัลแลนเนลามิแม่จีนจีนอ่ะทีเนี่ยเนาะเซมาเออ่ะตีงาย่าไล่มาม่าเซมาเออ่ะตีงาย่าไล่ไปได้กุมเนาะเนาะมาม่าเซมาเอตีงาย่าไปได้ရှင်ก็เสียเอาไปย่าเรามั้ยเนาะมาเลยเนาะครับมาเซมาเอตีงาย่ามั้ยอะสู6รอบไปย่าเรามั้ย6รอบไปย่ามาเรามั้ยตีงาตีเดเซลเลยอ่ะ10เดเวย์2เทละส่องဟုတ်ဟုတ်ဝယ်ယူထားတဲ့တဲလေးရတို့လို့ကောင်းဝဖက်ရှင်ရဲ့ပေးလေးမှာလိပ်စာဖုံးလေးတစ်ခါလေးလာပေးကြပါနော်တဲလေးဒီမှာတရားတော်ပါတာ10ဟုတ်ကဲ့ရပါတယ်ရှင်တဲလေးနောက်ကဟာ90ယူတဲ့အနောက်ကဟာ90ဆိုရင်ရပါတယ်ရှီထိုးပါနော်တဲလေးဒါလေးကကျတော့ဇင်းနှုံးလေးက5000ပါရှင်ဟုတ်ကဲ့ပါကိုကျော်ဝနာကလေး30ကိုကြောင်ဝနကလေး30ရပါတယ်ကိုကြီးလိပ်စာဖုံးနံပါတ်လေးကောဝက်ဖရှင်ရေးပေးပါတခါလေးသွားပေးပါနော်ဒါလေးက T5T30 လေးကကျတော့10ရောက်9ရောက်ပဲရတော့မယ်နော်ကလေး30ရပါလိမ့်ရေနော်ကျူကျူက T5 ရမယ်နော်ကျူကျူက T5 ရပါတယ်အဲ့ဆို10ရောက်ပဲရတော့မယ်ဒီ T5 ရေပြက်ပြက်လိုက်တော့ဖြူစင်ထက်က T5 ရမယ်မမဖြူစင်ထက်လေးကလည်း T5 ရပါတယ်အဲ့ဆို9ရောက်ပဲရပါတော့မယ်နော်ငားတဲ့ဝယ်တစ်ထည်လက်ဆောင် BKK T ရှက်ပါနော်ငားတဲ့ဝယ်တစ်ထည်လက်ဆောင်10တဲ့ဝယ်2ထည်လက်ဆောင် T5 T30 9ရောက်ပဲရတော့မယ်နော်မမတို့ပေါင်200 ठी over size ပါ man fat ပါရေနော်တဲငယ်လေးဒီမှာ9ရောက်ပဲရပါတော့မယ် T5 T30 ပါရှင် T5 ရလာကြည့်ပေးပါကြည့်ရပါတယ်နော်မမတင်ငါလေးရထားပါလေလိပ်စာဖုံးလေးကဝါဖက်ရှင်ရဲ့ပေးလေးမှာလာပြီးရောပေးပေးပါရှင်ဟုတ်ကဲ့ပါဝဲလို့မစင်ကြောက်သွားပေးရပါမယ်เนาะမစင်ကြောက်သွားမှာမစင်ကြောက်လေးကိုလာပေးမှာကွန်ဖက်မှာမေဂျီထိုင်းက20ယူနေဆိုအခိုင်မလေးဩ20ဆိုတာအထက်20ထင်းနဲ့မေဂျီထိုင်းက20တော့ဖန်လေးပါမမမေဂျီလိုင်းကအထက်20အဒီအားလေးကိုတင်ငါပြောလာတင်20လုံးမှန်ပေးပါเนาะမမအဲ့ဆိုဆိုးအောင်တော့မှာမလို့မမမေဂျီလိုင်းကဒါလေးဆိုရင်တင်20โอเคမှတ်ပေးပါเนาะမအထက်20ဆိုရင်မမမေကြီးလိုင်းလေးတလေးရေတို့လေးကိုအထက်20ဆိုရင် T20 โอเคလို့မှတ်ပေးပါနော်မမအထက်20ဆိုရင် T20 လို့မှတ်ပေးပါရှင်အထက်20โอเคရဆိုရင် T20 လို့မှတ်ပေးပါရှင်ခလေးကြောက်ဝတ်ဆိုရင်ဟုတ်ကဲ့ပြပေးပါမယ်နာမည်ခေါ်ပေးပါတဲ့ကဲမမ T20 ဆိုရင်โอเคမှတ်ပေးလိုက်တော့တို့လေးကိုထိုင်လာကလေးဝိကတဲ့လေယောက်ျားလေးဆိုရင်လည်းယောက်ျားလေးစံတဲ့စတစ်ကာထည့်ပေးပါရဲ့တဲ့နော်ကဲဒါလေးမမရဲ့စနအထက်20ဆိုတော့မမတို့လေးကိုโอเคလေးလုပ်ပေးဦးမှန်ရှင်းကောင်းမှန်လေးနေပြီးတော့အယောင်မရှိအိုလိုင်းမကောင်းအဲ့လိုပဲဒီလားလူရအယံကိုတက်ရှင်တယ်ပြုံးပြုံးဆိုမှဟုတ်ရောက်သွားဇနုံးလေးက9000အောင်ပါမင်းမင်းတို့ကပါလဲတိုးလိုက်လွင့်နိုင်ဝယ်ချင်တယ်တဲ့ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ကိုကြီးကျေးဇူးအများကြီးတင်ပါတယ်ဆွမ်းနာအထက်20ဆိုတော့မမโอเคလေးလုပ်ပြပါအောင်ဆိုမျိုးโอเคလုပ်ပေးကဲဒါလေးက9ရောက်ရအောင်မယ်ရှင်9ရောက်ရပါအောင်မယ်ရှင်ဒါလေးက9ရောက်ထရပါအောင်မယ်တိုးဖို့ပါလေးလိုင်းလွင့်ပြီးပြန်ရှာရင်လွင့်လို့မရတော့နိုင်ဝက်တနိုင်လောက်မှာအဲ့လောက်ကိုပက်စက်ပိတ်ထားပြီးမှပြန်ရအောင် iPhone အဲ့ဒါကြောက်စရာโคตรเนี่ย4นาทีตะไบเนี่ยสอบไปแล้วนะไปไอ้หลุดตัวอืมไล่ชะไปบะโดงอ่ะเปลี่ยนได้ไม่อ่ะ29นาทีแล้วไปเปลี่ยนเลยไอ้หลุดตัวพี่บาคอมเมนต์มาแล้วเปลี่ยนท่องจิโดไม่อ่ะจ่องว่ะเอ้อล่ะผิดตัวရှင်မဟုတ်เอ้อล่ะผิดตาพ้องอ่ะปูว้าပြီးတော့เลยติเยทีเนี่ยไลน์อ่ะทิ๊ดๆနေပြီးတော့ရဲ့ဟုတ်တယ်ဟုတ်တယ်ကြည့်တယ်လူဇက်ငယ်ဇက်ငယ်ဖြစ်နေဘာဖိုင်ပြန်ရိုက်လဲတိတိကြီးဖြစ်နေလို့ဒါဘော်လီကျိုးမဟုတ်ဘူးဟေ့ရော့ကိုလာရှုပြေကြာပြီကြာပါ့ထိကတော့ထိမှာပဲတိလာလဲနေရလဲလားမဆမလဲပါ့လားရပါ့လားလောက်လားအယံဝင်ရှေရလာတယ်ရန်ကုန်မန်လေးနေပြီတော့ဆိုရပါတယ်ရန်ကုန်မန်တလေးနေပြီတော့လေးဆိုရင်တို့လေးတို့အယံဝင်ရှေလေးပေးထားပါအယံဝင်ရှေလေးထားပါတယ်ရန်ကုန်မန်တလေးနေပြီတော့ဆိုအယံဝင်ရှေဆိုင်ရလည်းရန်ကုန်မှာရှိပါတယ်ဆိ
ไงยังกงมาชิบาร์เลยชิไซเล่ก็ยังกงมาชิบาร์เลยชิก็ไม่เลยเดี๋ยวจะบีละจีละจีบีละยังกงมาเล่นในบีดอกไอ้ยังกงเห็นที่เชฟยังจะไปบาร์เลยเขาแกจะไปเหม็นน้อยแต่ลีที่เชฟเล่ยังจะไปมาบ่ขนาดนี้ที่เชฟเล่ยังจะไปเหม็นมาเราเลยแล้วเข้าใจทุกอย่างแล้วใส่ใจแต่ถามไม่ได้อาจารย์ผมต้องถึงเมื่อไหร่ที่จะหนาวทุกองค์ทั้งวันคุณนี่อะไรรู้อะไรของจริงจังแกอาศัยมาเอ็ดดิเชลีเปลี่ยนยามเองแม่เลี้ยดเลยคู่เปลี่ยนแต่ลาวีเนาะฉันตอนเลยแม่เลี้ยเปลี่ยนแต่ลาวีแม่เปลี่ยนแต่ลาวีเนาะมามาแกลาวีเนาะชีโร่เลี้ยเปลี่ยนยามเราไหมเนาะแล้วจะใส่ปลาชีโร่เลยบ้ามามาลูกแล้ววันแล้วจะใส่ปลาเลยบ้าเช่นโอเคบ้าและจะใส่ปากกูฮัลโหลมิวชีดาวมาชีโทจะมาบีเด็กแกฮอบบี้ชีโทเล็บยันจะบีก็แม่เปลี่ยนแต่บีเช่นไรจ้าชีโทเล็บอ่ะมามาลูกโอเคป่ะน้องว่าชีโทฮัลโหลมิวบีกี้กี้ดิฉันกูมาชีโทเซนองเลี้ยมาอ่ะพี่มาตั้งจอมเองอ่ะพี่มาเอซายาดิซาดิแม่เนี่ยจะได้ไรอ่ะพี่มาน้องว่าตั้งจอมเองไอเดนน้องมามาลูกทีนี้ย่าเอไรเทมาอุ้งท้าอะไรเนาะซาดิพี่มาบีชินอ่ะฉันงงมันเล่นในที่ว่าไอ้ยังไม่ชีเขาอีหลุมอยู่ชีโถและจ้าใส่ปากคนอื่นทำยังและจ้าใส่ปากเสียน้องเลี้ยงจะอาจารย์ยาวเสียน้องเลี้ยงงาทางเนี่ยยาบาไหมชีโถงาชีโถจะเสียเราอาจารย์เลี้ยบยาไหมเนาะมาชีโถงาชีโถจะเสียบ้างเนาะมาเราอาจารย์เลี้ยดูเลี้ยบยาไหมถ้าตัววิไลหรือเนาะถ้ามาเปล่าเนาะถ้าเส้นเบียบยาบีตาลีโลจินตุลีแต่แท้จริงเนาะไม่อยากอุชิอสีไลดิงาเดเซเดอยู่ไปบ้าชีโทงาชีโทตะเซบ้ามามาลูกชีโทงาเดชีโทเซเดอตาติลงว่าชีตาบ้าสิเนาะโลจินเนี่ยกูเนี่ยอะเตลีส่วนตุลีโหชีโทงาเดชีโทเซเดบ้าเนาะชีโทงาชีโทตะเซจ่ายมั่นไปบ้าสิบ้าจ่ายเนี่ยตะเดอะเตลีอ่ะมั่นไปชีโทงาชีโทตะเซเนาะแต่เทมาง้าเราจะนี่หลานเหรอครับบอกโอเคป่ะชีโทง้าชีโทจะเสียป่ะตอนไหนเราไปส่วนไรก็เอาไปตานะฉันก็มาเล่นในวิดีโอไอ้ยังไม่เชียร์ไปเนาะชีโทง้าชีโทจะเสียโอเคป่ะโอเคละสี่คนนะชีโทงาชีโทจะเสียก็ไม่ได้ตอบอย่างเว้ยก็ไม่ได้ตอบอย่างเช่นมาเลยสามีมาเลยแล้วเสียก็แล้วเนาะไม่ใช่อู้เดลี่งาสาจะมาเปลี่ยนมือเดลี่จะสาเปลี่ยนมาเลยชิสาเปลี่ยนมาเนาะชิตัวเลยดีมามาโอเคป่ะตาลิซอมเมงลิซันซันเลยเย็นล่ะตนายนาวไว้ส่วนไหนอ่ะเราผิดตัวเนาะไหนมึงก้าวหน้าในเมซายมาจ้าวิลีเปลี่ยนยาไปเขาแก้ยาไปไหมจ้าวิลีอ่ะจ้ะรอปั๊มในยาที่โดนไหมเซนองนี่อ่ะจ้ะรอคนหน้าทางตาลิก่อนแรงลิจ่ายตัวเลี้ยวเอสงาอัดเสร็จตาลิอ่ะชีโทงาชีโทจะเสร็จชีโทงาชีโทจะเสร็จและจ้าไซกว่าวะเนาะมาและจ้าไซกว่าชีดาวะเนาะเซนองนี่อ่ะงาล่ะงาได้เสร็จได้อยู่ลุยได้บาดชีโทงาได้ชีโทเสร็จได้บาตะลิชีโทงาได้ชีโทเสร็จได้ฮัลโหลหมอมาไลดูเลยวะเจซุมยายติมาแล้วสิชีโทงาชีโทตะเสร็จบามะม่าโลยีหลุยก็ไม่ได้หมดชีโทงาชีโทตะเซลุ่มาไปบ่าเนาะมะมาโลใจติเตโตลุถ้าเล่ใจติมาหมั่นไปดอกตะชาไม่ชื่อดอกละหอกเดมะมาตัวดิละก้าต่ายซอดิตัวติเช็ดดีตําเมติเช็ดดีตําเมตัวเยเตตะชาไอเดนนี่จี้เยซอติเยไอเดน4မျိုးပဲပါလာတယ်လေဒီနေ့ညာလေအဲ4မျိုးပဲပါလာဆိုတော့တိုးမှာရောင်းရတာအဇန်းခတ်တယ်ဖြစ်လားตัวเยฟันนี่โหเลตะเซมิตะเซมปะไปจินน่ะบ่ไอ้ตัน4မျိုးตัวไอ้4မျိုးละก้าต่ายอี้ไม่รู้บ่เนาะโอเคป่ะตัวชื่อมาแล้วนามจี้อ่ะอ้ายล้วนปูเหรอเนาะกัวกะชิโดอยากจ้าเลวุลุยะล่ะสอยาบาเลยโกอี้อยากจ้าเลมิงกะเลโกลิ้นวิถาปะละ
ชาวจ้าเล่เมงเล่วิลุยาบาร์เลยชาวจ้าเล่เมงเล่วิลุยาบาร์เลยเนาะแต่ละชีทงาชีทูเดเซบะทีมาบะก็เล่นวิธาเนาะทีมาบะก็เล่นวิทยาทาบาร์เนาะชีทงาชีทูเดเซชีทงาชีทูเดเซบะโอ้บาร์เลยยาเนาะเออลูกก็มันไหลน้องที่ไหนล่ะเขาตนายนาใบสุดไรอะลูกพี่ป้าตนายนาใบสุดลูกพี่ป้าน้ำมาดูล่ะแม่มันจะดอกบุกข่าวไล่ป้องไม่บ้านเนาะส่วนไม่ไล่กันเลยดูเนี่ยทีก็ว่ามาทีไล่เบสชิโดยเนาะมาเราทีนี้ย่าไล่ที่มาไปยาไปเนาะที่มาที่ตาเลี้ยชีทูเลยบ้างเราคลีวิลเลียมยาไปไหมไอเดียนถามไปพี่หนุ่มเลยคนนี้เขาดูแบบที่เดียวเขาเด้เขาเข้าใจหลายอย่างเลยที่รู้พี่หนุ่มแต่สานี่ก็อย่างรู้บ้างด้วยเด้อเขาแก่มาเดียร์จะรู้ว่าจะอู้ลิมรู้บ้างเนาะมามาแกเราทาลิลาวินนัทเท่าเสียคลีวิบ้างนัทเท่าเนี่ยเสียเซเรซิโอนัทเซเรซิมอโนเดลิเซเรมันนัทเท่าเสียทาลิใจลุ้นเสียเดลิเซเรจะรวยอยู่ปีบ้างเนาะมาลงงานเด็ดมาจะรอตรงต่างเนี่ยยามเองทาลิอาจจะเลนิกาเนี่ยพี่อ๋อตุลีกูชินิโกนี่ที่อยู่เลยยาบาร์เลยเซนงลีอาจจะรอนัทตรงต่างมาเนาะเซเรจะมาส่วนนัทเท่าเสียคลีงาคลีจะเสียบ้างมาลงคลิงาคลีเดเซบามามาลูคลิงาคลีเดเซคลิงาคลีเดเซบาเนาะเอากันเลยละสิอ่ะยังกูมาบาเนาะคลิงาคลีเดเซลงมาไปบามามาดาลีอ่ะเดี๋ยวไลน์ไม่เข้าเนาะมาตรงเนี่ยนี่กูจิละจิละติเช็ดติเช็ดติอะไรจะจี้อะไรคลิงาคลีเดเซบาท่องไล่ที่ไล่ท่องไล่ที่ไล่ว้าเลยว้าที่ไล่ยังไงแกใจนี่แต่ไหนมาดูอยู่คลิงาเฮียช่างจริงนะใครทำกันเนาะไอ้เด็กนี่ยากจริงชัวร์เวชินีไปแต่ตัวเนาะบุ้งที่ฮัลโหลแล้วก็เข้ามาแล้วก็มาโลบยาไปจนยอมแหละคลีคลีเทเลยอมมาพี่บ่เลยคุชิงอ่ะโทรละโกเป็นข้ามาอยู่โอ๊ยอะยังลาได้เอ็นจีเลยคลีงาคลี30มันรู้ยาบาบีงาได้อยู่มั้ยส่วน3000เนาะงาได้อยู่มั้ยส่วน3000จะเนี่ยยอมชะไปอ่ะผิดป่ะครับเนี่ยเนาะฮอดเนาะงาได้อยู่มั้ยส่วน3000จะเนี่ยยอมชะไปอ่ะผิดป่ะ10ได้อยู่มั้ยส่วนเรา2800จะเนี่ยยามชิมาဖြစ်ပါတယ်မမတို့ရေနော်အဲနောက်ရက်နဲ့ပေါင်းမယ်တဲ့ပြောတာကိုတူရေဘာလို့နောက်ရက်တော့ပေါင်းမှာတော့နောက်ရက်ကတလေဒီမှာမရှိတော့လို့ပါလို့ဟုတ်ကဲ့ပါဟမကြည့်ရေနော်ခလေးလေးအရန်လာတယ်ပေါ့နော်ကိုယ့်ရဲ့အဲတမီလေးတွေပါလေးပေးဝဲလိုက်အရန်လာတယ်ပေါ့နော်ကိုယ်လည်းအဲခလေးလေးဝဲတော့ကိုယ်လည်းခလေးလေးလာတော့ကိုယ်လည်းကြည့်ရတာမိဘရဲ့အနေနဲ့ပျော်ရွှင်မှုပီတိတွေဖြစ်တယ်ပေါ့နော်ဝယ်ပေးလိုက်ပါ2500 2800နဲ့တော့အရန်တန်တယ်10000ဝယ်ပေးလိုက်နော်10000ဆိုရင် 2800 ပေးရတယ်နော်9000ဆိုရင်ကျွန်တော် 3000 ကျက်တော့ပေးရပါတယ်ခင်ဗျာနော်ငါတဲ့စီဆယ်စီယူပြရပါလားခင်ဗျာနော်ကောင်းတဲ့လေးလေးလုံးဝမထစ်ပါဘူးတဲ့ဒီမှာတဲ့ဟုတ်လားမတိဒီမှာတော့ဖုံးနှလုံးနဲ့ကြည့်တော့ထစ်လိုက်ငေါ့လိုက်ဖြစ်နေဟုတ်ကဲ့ပါအရင်လာတဲ့အင်ကြီးလေးလေးပါခင်ဗျာနော်တစ်ထည့်ကို3000ကျောင်းနဲ့ရောင်းချပြရဖြစ်ပါတယ်အဲငါတဲ့ဆိုရင်ကျွန်တော်တို့ငါတဲ့ဆိုရင်ကျွန်တော်တို့3000ကျောင်းနဲ့ယူပေးပါတယ်ဆယ်တဲ့ဆိုရင်ကျွန်တော်တို့တွေအဲ2800နဲ့ရရှိမှာဖြစ်ပါတယ်ခင်ဗျာနော်ဆယ်တဲ့ကိုတစ်ထည့်ဈေးနဲ့လုံးမယ်ဆိုရင်2800နဲ့ရရှိမှာဖြစ်ပါတယ်ခင်ဗျာအရန်လာတဲ့အင်ကြီးလေးတွေပါကလေးအင်ကြီးလေးပါခင်ဗျာနော်ရှင်းနှစ်ကနေ10နှစ်ကြီးဝယ်လို့ရမယ်ရှင်းနှစ်ဟောလေးနှစ်ကနေ10နှစ်ကြီးပေါ့နော်ဝယ်လို့ရမယ်ကလေးလေးပေါ့နော်ကလေးအင်ကြီးလေးပါခင်ဗျာနော်အရန်လာပါတယ်ခင်ဗျာနော်အရန်မိုက်ပါတယ်ခိုက်ပါတယ်အင်ကြီးလေးကအရန်လာပါတယ်အင်ကြီးလေးကအရန်လာပါတယ်မင်္ဂလာပါတဲ့ညီမလေးမောင်နဲ့ဟုတ်ကဲ့ပါခင်ဗျာညီမလေးနဲ့မောင်ဟုတ်ကဲ့ပါခင်ဗျာနော်มาจิบาอองชิมาตะตารุไลดิอาไปจาบังขะญะลอเฮ้ฮู้มาจิดาเดี๋ยวสู้ซ้อมเปแกจม้ารุกะเลมวยไลบาบิต้อมล่ะอู้ฉิต้อมล่ะอู้ฉิต้อมล่ะ
กะเลงาจี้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 ไปบ่าวเนี่ยจี้ไปบ่าวเลยရှင်ဒီမှာเนาะกะเลงากะเล30ပါຢູ່ตัวထစ်နေတာဟုတ်တယ်ရမိုင်းလေးအင်ကြီးလေးပါခင်ဗျာเนาะပြီးတော့ကျွန်တော်ဟွာလေးပြတ်လောက်ဒါလေးပြတ်လောက်ဒီမှာကျွန်တော်ဝတ်ထားတဲ့ဟာလေးတွေတစ်ထည်မှ5000ကျပ်เนาะလကားပေးနေသလိုပဲလကားပေးနေသလိုပဲမမတို့ရေเนาะဝင်ယူသွားဟမကြီးလိုက်ဟမကြီးလိုက်ဟမကြီးလိုက်နော်အလကားပေးနေသလိုပဲအင်ကြီးလေးစတေကာလေးတစ်ထည်မှ5000ကျပ်ဝင်ယူသွားယူမယ်ဆိုရင်ဒါပါလေအဆလာအတီတီဟမ်တီငါတီငါတီ30လုံးမှတ်လိုက်ခင်ဗျာနော်ဒါအဲမိန်းကလေးဝတ်ယောက်ျားလေးဝတ်ပေါ့ခင်ဗျာနော်တီငါတီ30လုံးမှတ်လိုက်ပါခင်ဗျာနော်အရန်လာတဲ့အင်ကြီးလေးပါတစ်ချက်ရှိုးနော်စတေကာလေးနဲ့နော်ကြောခြိသားဖြစ်ပါတယ်ခင်ဗျာနော်နေရနေမိုးဆောင်ဝင်လို့ရပါတယ်ခင်ဗျာနော်အရန်မိုက်ပါတယ်မကြီးလောင်အမဲလေးအနေအောင်လေးဆိုအရန်မကောနေရောပဲခင်ဗျာနော်ဝတ်လိုက်ရင်ဆိုကောနေမကောနေမလော်နေမပြော်နေမို့နော်ရမ်းမိုက်ပါတယ်ခင်ဗျာနော်ရမ်းမိုက်ပါတယ်အင်ကြီးလေးတွေဟိုမှာကြည့်လိုက်တထဲ5000ကျပ်ပါခင်ဗျာနော်ခြိသားလေးဖြစ်ပါတယ်ခင်ဗျာနော်တထဲ5000ကျပ်ပါစတိကာလေးနဲ့အရန်လိုက်မှာတစ်စိတ်လေးပါမယ်တစ်စိတ်လေးပါလေးပါမယ်နော်ဟိုမှာကြည့်နော်ခြိသားရမ်းမိုက်ရဲ့ခြိသားလေးခင်ဗျာနော်နေမိုးဆောင်လို့ရမယ်အေးလေးတထဲမှ5000ကျပ်ပါ5တစ်စီးယူ5တစ်စီး10တစ်စီးယူပေးပါခင်ဗျာနော် T5 T5 T10 လို့မှတ်ပြပါခင်ဗျာနော်မတို့ရချစ်လို့တဲ့ဒီနေ့တည်ညားတယ်ဘရိုဒီနေ့တည်ညားတော့ဟောမှကြည့်တော့ရန်လာတဲ့အင်ကြီးလေးရန်လာတဲ့အရန်ခေါ်တဲ့အင်ကြီးလေးပေါ့နော်ရန်မိုက်ပါတယ်ကဲလောက်ကောက်ကြပါဘူးပြလာတော့တော်လည်းမကောက်နိုင်တော့ဘူးနော်လောက်ကောက်ကြပါဦးဟင်ကြည့်ရတာထင်းနေရတယ်ကြည့်ရတာထင်းနေရတယ်ထင်းနေရတဲ့လေလိုင်းနေရမကောင်းတကယ်ကိုမကောင်းတာလိုင်းไลน์ซินออกมาไม่รู้แหละဟုတ်แกမမကြီးไลน์ซินออกมาล่ะไลน์ပြီးရင်တော့ไลน์นี้เปลี่ยนไปပါมั้ยတဲ့เนาะမမတို့အဲ့တော့ကလေးဝေလေးเปลี่ยนပြရမလားဗာလေးเปลี่ยนပြရမှာလုံးရှင်ကျမကိုလည်းအကြံဉာဏ်လေးပေးကြပါအောင်ไลน์မကောင်းတာ ਨੇ တော်တော်လေးကိုစိတ်ညစ်ပါတယ်လို့เนาะဗာလေးကြည့်ကျင်သေးလဲဗာလေးများကြည့်ကျင်มาလဲရှင်ပေးနေမလေးဘာပြမလို့ကဲကလေးဝက်ကလေးတွေမမတို့เนาะညီမလေးကလှနေရောကျေးဇူးများအိတ်တွေมาလေရှင်ဒါလေးကကလေးငါကလေး30ပါ10နှစ်ကနေ4နှစ်ကနေပြီးတော့10နှစ်ထိဝင်လို့ရမယ်เนาะမမတို့10နှစ်ကနေပြီးတော့ဒါလေး4နှစ်ထိဝင်လို့ရမယ်သူ့ရဲ့ဈေးနှုန်းလေးကကြတော့3000ကျပ်ပါเนาะ10တဲ့တစ်စီးယူမယ်ဆိုရင် 28,000 ပဲကျပါမယ်ရှင်ကလေးငါကလေး30လို့တိုးလေးကိုမှတ်ပေးပါအောင်เนาะမမတို့ငားတယ်သမားက9တယ်ကလေး9ပါ10တယ်သမားကကလေး30တိုးလေးတို့ line လေးရတယ်ဒီညတော်ကိုစိတ်ညစ်စရာကောင်းတာသိလားမီးလဲပြတ်သွားတော့လေတလီအားချမလို့ပါเนาะဟုတ်ကဲ့အစာလေးရတယ်လေခဏနေအိပ်ရှင်မီးတယ်ဟုတ်ကဲ့မနေ့ပြန် line လေးပြီးရင်ပြန်ပေးပါလိမ့်မယ်เนาะမမကလေး9ကလေး30ပါလက်ဆောင်လေးရတယ်လေပေးပြီးလိုက်ပြီเนาะတယောက်ခဲကလေးငါကလေး30လို့မှတ်ပေးပါဒီမှာကြည့်အရန်လာရယ်နော်အသားလေးလည်းအနီးကပ်ပြပေးပါတယ်မမဈေးနှုန်းလေးအကြတော့10တန်းယူမယ်ဆိုရင် 2800 ပဲရမယ်သဲဆန်ဒီကကလေး30ကဲမမသဲဆန်ဒီလေးကကလေး30ကဲမိုက်လိပ်စာဖုံးလေးကောင်းဝဖက်ရှင်ရဲ့ပေးလေးမှာတစ်ခါလေးလာပေးပါနော်ချစ်တော်လေးသဲဆန်ဒီတူလေးလာနေရယ်ဟုတ်ကဲ့မေလာပြည့်တလေးကြီးကျေးဇူးများကြီးတင်ပါတယ်ရှင်ဒါလေးကကလေးငါနေမင်းလေးကြီးဟိုင်းပါကလေးငါကလေး30ပါเนาะ4နှစ်ကနေပြီးတော့10နှစ်ထိတော်ပါမယ်ဈေးနှုန်းလေးကကျတော့10တဲ့ပြည့်အောင်ယူမယ်ဆိုရင် 2,000 နဲ့မှ 800 10တဲ့တစ်စီးလုံးယူမယ်ဆိုရင်တစ်ထည်ဈေး 2,800 ပါเนาะ9တဲ့သမားကတော့ 3,000 ပေးရပါမယ်သူကကျတော့ကလေးငါကလေး30လို့မှတ်ပေးပါဈေးနှုန်းလေးကကျတော့10တဲ့တစ်စီးယူမယ်ဆိုရင် 2,800 ပဲကျပါမယ်ရှင်ကလေးငါကလေး30ကောကောင်းဝဖက်ရှင်ရဲ့ပေလေးကိုလိပ်စာဖုံးလေးလာပေးပါနော်ဒီလိုမျိုးလေးလာပါမယ်၄နှစ်ကနေပြီးတော့၈နှစ်၉နှစ်ထိတော်ပါမယ်ဈေးနှုန်းလေးကဘာပြူလေးအရာကံပဲပဲဆင့်ပဲပဲပြရအောင်ဟုတ်တယ်ခလေးငါခလေး30ရှစ်တဲ့တိုးလေးရေးတာဟုတ်ကဲ့ပါ၄နှစ်ခွဲပွိုင်းအတွက်ငားတယ်တဲ့ဟုတ်ကဲ့မမရေမက်ဆန်ဂျာလေးကိုသွားလိုက်ယောက်ျားလေးဆိုရင်ယောက်ျားလေးစတီကာလေးတက်တက်ရွေးပေးရနော်မမအေးမဟုတ်ဘူးဟုတ်တယ်ဟုတ်တယ်ယောက်ျားလေးဆိုရင်ယောက်ျားလေးစတီကာလေးထည့်ပေးရတို့တို့ကောင်းဝဖက်ရှင်ရဲ့ကွန်မန့်မှာကစ်မလေးလဲချထားတယ်ကောင်းဝရဲ့ပြေလာခင်ဗျာလေးဘယ်သူယောက်ျားလေး၄နှစ်ခွဲတဲ့ဝိုင်းငါတဲ့
วายด้วยงาเด็ดประตูว่าสู้นันดาวเนี่ยดูเรื่องก็ว่าแฟชั่นไปเลยมาเลยสาวพงเลยตัวไปไปมาเนาะมาชาวจ้าลีส่วนยาวจ้าลีสั้นๆลีงาเด็ดแทบไม่ได้ไปไหมเนาะมาทารีอาสีนุ่งเนี่ยงาเด็ดส่วนเนาะต้องทำเนี่ยจ้าไหมเสด็จที่ยาวอยู่มาส่วนนัทเอาชีอาบ้าสีนุ่งเนี่ยจะเนาะดูเรื่องลูกจีนส่วนคลิงาคลิดเซบาชีคลิงาคลิดเซมาที่ยาวจ้าลีสั้นๆลีเนาะเอาเจียนละโลจิเนตเลยชินดูเรื่องแม่บีบาคลิงาคลิดเซบาสีนุ่งเนี่ยนัทเอาชีอาบาชีเสด็จที่ยาวอยู่มานัทเอาชีอาเนาะเตลีดูชิเน่ไม่แม่บีบาชิเน่ตรงเนี่ยดูดูไล่ยาไล่ดูดูฮัลโหลเนี่ยดังอาเวชีบ้าここが病で揚げ醤油でいいんでドゥルネじゃいいんでいいんでライン買うなら買うから買うから買うから待ちてねライン買うもどいいってはっぱれだれやまいどれろลูกจีวิลีเปลี่ยนยาไปไหมเนาะไลน์มันก้าวเล่มามาด้วยว่าติแคมีรอจีบีบ้าเนาะติแคมีจีบีบ้าเอาน้าเจ้าเนาะก้าวดีมาเราใครทำไปเนาะตัวเจ้าเนาะไทยเนาะแต่เลยตัวไทยไม่ได้แบบวัดอ่ะที่อุตส่าห์เลยอ่ะก็เลยเลยเนาะเราว่าสปอร์ตเชลีไทยไม่ได้สุดที่ลูกอุตส่าห์เลยเชียงวัดอ่ะก็เลยสปอร์ตเชลีบ้าตัวเจ้าเนาะอภิมาส่วนแต่เลยถ้าเลยอ่ะเส้นตรงเนี้ยตะตองจ่อเลยไหมเนาะตะตองคนถ้าถ้ามาเวชเลยไหมเนี่ยต้องว่าตะตองว่าจ่อมาเว้ยปองเนี่ยจะรอ80 90นี่พี่ว่าดาเลียปอง200ที่โอเวอร์ไซส์เลยบาปอง200ที่โอเวอร์ไซส์เลยบาก็เลยเส้นตรงเนี่ยทีนี้ญาไล่แท้มา 9,000 เนเน่อยู่บาไลน์งาเป็ดตองเป็ดตองดูอีဟုတ်เด้มะม่าอีเนาะเส้นตรงเนี่ย 9,000 มามะม่าโลจ่ายแก่ส่วนดูเลขโก S5 S10 บาอะอย่างเลยดูปะไปมั้ยดาเลียมะม่าอี S5 S10 อะอย่างเลยนี่ก็รอดูเลขลามั้ยเนาะจับจ้าเลี้ยวไปเอสงาเอสเดซ์ไปสิน้องเลี้ยงคนละทองเจ็ดเดี๋ยวจีเน่ไม่ถ้าเลี้ยวเอสงาเอสเดซ์ใช่ไหมไม่ไปเลยมาขมิ้นเนาะใช่เด้อเอาไปสู้เลยจิตุญญาให้ได้ไหมแต่เลี้ยวเนาะถ้าเลี้ยวใจนี่แต่เด้อมาอย่าดูเลี้ยวเอสงาเอสเดซ์เอสงาเอสเดซ์ไปใช่ไหมสิน้องเลี้ยงคนละทองมาเอสงาเอสเดซ์เอสงาเอสเดซ์ไฮมะม่าโดอยากจะไปเลยอยู่ตัวกูผิวเหยกูผิวเหยอยู่ตัวมาชิงกูผิวเหยอยู่ตัว S5 S10เลยลูกจิมันไปไล่เนาะไหนมันบ่กล้ามาช่าไล่ดอมล่ะไหนอ่ะบ่กล้าเนาะแกเอ้อเตยไหนบ่กล้าเป็ดตองเป็ดตองอยู่ซอดุโลไล่ช่าไล่ดอมเนาะเตยเลยเนาะนาวนี่นาวนี่มาแล้วเปลี่ยนแล้วส่งด้วยบางมั้ยอ้าวดินี่ญามาเวอยู่ท้าแล้วเตยเลยเนี่ยอกงลงยาบาเดตุลิยะไลฟ์กูน้องมาตุ่ยดาเวพี่ๆอกูตุ่ยดาเวพี่ๆปอนเนาะโหลูจีเนเตลิยะตุลุ SL ย้ายพี่รอกาวเวฟแฟชั่นเยไปมาอแงแลมาอยู่โลยาบาเลยสวยจองนี่ตุลิยะดีไลฟ์เนี่ยเดี๋ยวจะมาเลยอารมณ์เมตตาบา